จ้าละฮอดอกตาวุฒิเพกาลันวโยနိုင်เนี่ยสนซากันเนี่ยအားလုံးပဲမင်္ဂလာပါ။ Audio Byte စောင်းနိုင်မှကျေးဇူးပါတယ်။ယခုတစ်ခါမှာတော့ဆေးရမြတန်းတင့်အာသာပြန်ဆိုရေးတတ်ထားတဲ့ရှားလောက်ဟုံးပြန်လာပြီးစောက်ထင်းကလူမနေတော့အင်ကြီးလို့အမည်ရတဲ့ဝတ္ထုကိုဖတ်ပြပေးမှာဖြစ်ပါတယ်။အပေးနားဆင်ကြပါဦးမြတ်။ကျွန်တော်ရဲ့ channel မှာယခုလိုစောင်းနှောဝတ္ထုဘာသာပြန်ဝတ္ထုနဲ့မြန်မာဝတ္ထုတွေကိုနေ့စဉ်ဖတ်ပြတင်ဆက်ပေးနေတာဖြစ်လို့subscribe နဲ့ရသေးရင် subscribe နဲ့ပေးထားဖို့တောင်းဆိုပါစေဗျလူမနေတော့အင်ကြီး1894ခုနှစ်ຫນွေဦးပေါင်း၌ honorary rule နဲ့အတဲရရှုပ်ထွေးစမ်းကြယ်စွာအသက်ခံရခြင်းနှင့်ပတ်သက်၍လန်နတ်တစ်မျိုးလုံးတွင်အကြီးအကျယ်စိတ်ဝင်စားလျက်ရှိပြီးအထက်တန်းလွှာအတိုင်းဝိုင်းမှာလည်းဝမ်းနဲ့ပလက်ဖြစ်လျက်ရှိကြလေ။ပလေးဘက်ဆိုင်ရာအစီရင်ခံစာများလည်းတွင်ပါရှိပြီးဖြစ်သည့်အတွက်သူမှုအကြောင်းကိုလည်းအများပြည်သူများသိရှိပြီးဖြစ်ကြပေသည်။သို့ရတွင်ဆွဲချက်မှာထင်ရှားခိုင်လုံလုံးလာသည့်အတွက်အချက်အလက်များအားလုံးကိုတင်ပြရန်မလိုသည့်လျောက်သူစဉ်ကအချို့သောအချက်အလက်များကိုဖုံးကွယ်ထားခဲ့ပေသည်။ဆယ်နှစ်ကြာသည့်ယခုအချိန်ကြာမှသာလျှင်ကျွန်ုပ်သည်ထုံမှုကြေးရက်တွင်ပျောက်ဆုံးနေသည့်ခွင်းဆက်များကိုတင်ပြရန်အခွင့်တာလာသည့်အတွက်တင်ပြလိုက်ရခြင်းဖြစ်ပြီးထုံမှုမှာအမှုသောအမှုလာကို၌ပင်စိတ်ဝင်စားစရာကောင်းသည့်မှန်တော်လဲအမှုနောက်ပိုင်းတွင်ဖြစ်ပွားလာသည့်ဖြစ်ရများနှင့်စာလျှင်ထိုချက်သည်ဘာမျှမပြောလောက်သေးချေကျွန်တော်၏တက်တန်းတစ်လျှောက်တွင်ထူးထူးဆန်းဆန်းဖြစ်ရများကိုတွေ့ဘူးခဲ့ပြီးဖြစ်သည့်တိုင်ယခုတွေ့ရသည့်ဖြစ်ရကအံ့ဩဖွယ်ကောင်းရုံမျက်မှောက်အသေးတောင်ဥတုံရှိလာသောဖြစ်ရတစ်ခုလည်းဖြစ်လျာယခုပြန်တွေးလိုက်လျင်ပင်ကျွန်ုပ်သည်တွေးတိုင်းစသည်တစ်ဖြန်းဖြန်းထကအံ့ဩခြင်းပျော်ရွှင်ခြင်းမယုံနိုင်ခြင်းတို့သည်ကျွန်ုပ်စိတ်ထဲတွင်ရောထွေးလျက်ရှိနေပေသည်ကျွန်ုပ်သည်ထူးခြားသောပုဂ္ဂိုလ်တစ်ဦးဟုခေါ်လိုက်သည့်မိတ်ဆွေရှားလော့ဟုံး၏တွေးခေါ်ပုံများလှုပ်ရှားဆောင်ရွက်ချက်များကိုရေးသားဖော်ပြခဲ့ရ၌စာဖတ်သူများကလည်းစိတ်ဝင်စားကြသည့်အလျောက်ကျွန်ုပ်တည်သမျှကိုထိန်ချန်ထားရမည်လို့ဟုအပြစ်တင်ခြင်းမပြုရန်ထိုပရိသတ်ကိုဦးစွာပြောလိုပါသည်။အမှန်အဖြစ်ဆိုလျှင်ကျွန်ုပ်တွင်လည်းထိုကြောင်းများကိုပြောရန်တာဝန်ရှိသည်ဟုကျွန်ုပ်ယူဆပါသည်။တို့ရန်တွင်ထိုချိန်ကရှားလောက်ဟုံးကိုတိုင်ကပင်ထိုကြောင်းများကိုထောက်ပေါ်ရေးသားခြင်းမပြုရန်အတီလင်းတားမြစ်ခဲ့သဖြင့်ယခုမှထောက်ပေါ်ရေးသားလိုက်ရခြင်းဖြစ်ပေ၏။ရှားလာဟုံးနှင့်ရင်းနှီးစွာပေါင်းသင်းလာခဲ့သည့်အတွက်ကျွန်ုပ်သည်ရာဇဝတ်မှုကိုဤမျှစိတ်ဝင်စားနာခြင်းဖြစ်လျာသူကွယ်လွန်ပြီးနောက်၌လည်းကျွန်ုပ်သည်သတင်းစာနှင့်တွင်ပါသည့်ရာဇဝတ်မှုသတင်းများကိုအမြဲတမ်းဂရုစိုက်ဖတ်ကာရသည်စိတ်ဖြစ်သောဖြစ်သူနည်းလမ်းများကိုအသုံးပြုလျက်ထိုမှုများကိုဖြည့်ရှင်းကြည့်ရန်တစ်ခါမကကြိုးစားခဲ့ဘူးတော့လေအောင်မြင်ခြင်းမရှိခဲ့စေတို့တိုင်အောင်ဘုန်းနဲ့တရားအသက်ခံရမှုလောက်ကမြေတိအမှုကိုများကျွန်ုပ်စိတ်မဝင်စားခဲ့ဘူးသေးချေ။ရုံးလာတွင်စစ်စစ်သည့်ခါ၌ထွက်ချက်များကိုကြားနာပြီးနောက်တင်ကူးကြံရထားသည့်လူတက်မှုဖြစ်ကြောင်းစီရင်ချက်ချမှတ်လိုက်သည်နှင့်ကျွန်ုပ်သည်ထိုထွက်ချက်များကိုဖျင်းရှားလာဟုံးတရားသည့်အတွက်လူဖွဲ့စည်းကြီးအဖို့မြေများနှင့်နာဆောင်ရှင်ချောင်းကိုခါတိုင်းထပ်ပို၍လေးနက်စွာသဘောပေါက်လာခဲ့မိပေ၏။ထုံမှုတွင်ရှားလာဟုံးစိတ်ဝင်စားမည့်အချက်များစွာပါရှိနေပြီးဥရောပတွင်အတော်ဆုံးသောရာဇဝတ်ဆောင်နောက်ရှားလာဟုံး၏စူးစမ်းထောင်လန်းမှုနှင့်ထက်တန်သည့်တမန်စင်တို့ထက်လောင်းဖြစ်ဆွဲလိုက်မည်ဆိုပါကပလိမ့်ဘက်ဆိုင်ရာတို့အဖို့များစွာအကူအညီရယုံမြမကကြိုတင်၍ပင်တားဆီးနိုင်လိမ့်မည်ဟုကျွန်ုပ်ယုံကြည်မိပေသည်။ကျွန်ုပ်သည်တနည်းလုံးလူမမာများကိုရှောက်ကြည့်ရင်ညည်းထားပေါ်၌ထိုအကြောင်းကိုစဉ်းစားလျက်ရှိတော်လဲကျွန်ုပ်ဖာသာကျွန်ုပ်ကျင်းနှံလောက်သောဖြေကိုမရခဲ့ချေအဖြစ်ပြက်တစ်ခုကိုနှစ်ချိန်ထက်ပြောခြင်းမျိုးဖြစ်သည့်တိုင်ကျွန်ုပ်သည်အမှုစစ်ဆေးခဲ့စဉ်ကအများပြည်တတ်တို့သိခဲ့ကြပြီးဖြစ်သည့်အချက်လက်များကိုပင်ထပ်လောင်းတင်ပြရပေအောင်မည်
တေတူအောင်နာရီဘဲရိုးနဲ့အတဲရမှာထိုစဉ်ကဩစတေးလျတိုက်ပြည်နယ်တစ်ခုတွင်ဘေးငံဖြစ်အမှုထမ်းနေသည့်အားဖွဲရအမတ်ကြီးမေနု၏ဒုတိယသားဖြစ်လေ၏အတဲရ၏မိခင်အမတ်ကြီးကတော်သည်မျက်လုံးခွဲစိတ်ကူးတန်ရန်အတွက်အင်္ဂလန်သို့ပြန်လာပြီးနောက်သားဖြစ်သူရိုးနဲ့အတဲရသမီးဖြစ်သူပီလတာရိုးနှင့်အတူအမတ်၄နှစ်ခွန်ပကလိန်လန်းတွင်နေထိုင်လျက်ရှိလေ၏အတဲရမှာတက်တန်းလွာအတိုင်းဝိုင်းတွင်အပေါင်းသင်းဆန့်သူတယောက်ဖြစ်ပြီးလေယခုချိန်ထိတရားတလောက်ဆိုရင်ရန်သူကွေးမရှိပဲပြောပါလောက်သည့်အချင်းစရိုက်ဆိုးဖူး၍လည်းမရှိလာစေအတရသည်စတဲရရက်ကွက်နေမစ်အေရီယန်ဝူဒလီဆိုသူအမျိုးသမီးတဦးနှင့်ဆေးဆက်ကြောင်းလန်းခဲ့ပြီးဖြစ်တော်လဲအသက်မခံရမီလာနေငယ်ခန်းကဆေးဆက်ကြောင်းလန်းမှုကိုနှစ်ဖက်သဘောတူဖြတ်သိမ်းခဲ့ကြလေ၏ထို့ဖြစ်ဖြစ်ကြောင့်အတဲရ၏စိတ်နှင့်သဘောအတွင်အစုံတရားပြောင်းလဲသွားသည့်လက္ခဏာချက်ကိုကမတွေ့ရစေ။ထို့နောက်တွင်ကရိုးနှင့်အတဲရသည်အေးအေးဆေးဆေးနေတဲ့သူတယောက်ဖြစ်သည့်လျောက်ပေါင်းယိုးပေါင်းစဉ်အတိုက်ဝန်းချင်းချင်းကလေးဖြစ်တာနေထိုင်ခဲ့လေ၏။ထို့သို့နေထိုင်ရင်းမှမျိုးကောင်းဆွေကောင်းနှင့်မှလူငယ်ကလေးတခုဖြစ်သည့်ရိုးနှင့်အတဲရသည်1894ခုမတ်လ30ရက်နေ့ည10နာရီနှင့်17နာရီမိနစ်20ကြားတွင်သူစားစွာအသက်ခံခဲ့ရခြင်းဖြစ်လေ၏။ဘုန်းနဲ့တဲရမှာဖဲကစားဝါသနာပါသူတယောက်ဖြစ်၍အမြဲဖဲကစားနေသူတယောက်ဖြစ်သည့်တိုင်စေဝါဆောက်ရုပ်ပြပြလောက်အောင်ကြီးကြီးကစားတဲ့သူတယောက်ကမဟုတ်ချေ။၎င်းမှာဘောလတွင်ဖဲကလပ်ကာဗင်ဒစ်ဖဲကလပ်နှင့်ဘာဂါတဲဖဲကလပ်များတွင်လည်းကလပ်ဝင်တယောက်ဖြစ်လေသည်။အသက်ခံရမည်များကအတဲရသည်ညစာမစားမီကလေးတွင်ဘာဂတဲ့ဖက်ကလက်၌ရပါဖဲကစားခဲ့သည်ဟုသိရ၏ညနေပိုင်းကလည်းထိုကလပ်တွင်စားသေးသည်ဆို၏၎င်းနှင့်အတူဖက်ကစားသည့်မစ္စတာမာရေစာဂျွန်ဟယ်ရီဗိုလ်မှူးကြီးမိုယန်တို့၏ထွက်ချက်များအရထိုနေ့ညကသူတို့ကစားကြသည့်ဝိုင်းမှာရပါဖဲဝိုင်းဖြစ်ပြီးတဝိုင်းလုံးအပြတ်သက်အနိုင်ရှုံးမရှိလာဘဲဖဲနဲ့တင့်သည်ဟုသိရ၏အတဲရမှာအားမောက်ခန့်ရှုံးမြီဟုတင်ရတော်လဲမြေတိနေနေမြထိုးထက်မပေါ်ဟုထွက်ဆိုခဲ့ကြ၏အတဲရမှာအမွေတင့်တင့်ရထားသူပြည်တည်နေရဤမြလောက်ငွေသည်သူ့ဖို့ဘာမျှမထိခိုက်နိုင်ကြီးအတဲရသည်ကလပ်တစ်ခုခုအတွင်နေတိုင်းကစားလေရှိတော်လဲစည်းကမ်းနှင့်ကစားသူတယောက်ပြပြီးအများအဖြစ်ဝိုင်းပြီးလျင်နိုင်တရများသည်ဟုသိရ၏နှောင်ငယ်သည့်တည်င်းဘက်အနေငယ်ကအတဲရသည်ဘုံမူကြီးမိုယာနဲ့ဆက်တူကစားခဲ့ရာဂေါပရီမီလနာနဲ့လော့ဘောလမိုယာတို့ထံမှပေါင်420ခန့်နိုင်ငံကြသည်ဟုထွက်ချက်များအရသိရလေ၏။ဤသည်မှာရောင်းတင်စစ်စစ်သည့်ခါတွင်သိရသည့်လောလောလတ်လတ်ချက်လက်များဖြစ်လေ၏။အခင်းဖြစ်ပါသည့်ညာကရိုနယ်ဒဲရသည်ကလပ်မှ10နှစ်တိတိတွင်ပြန်လာခဲ့သည်။ထိုနေ့ညကသူ့မိန်းနှင့်ညီမမှဆွေမျိုးတယောက်၏အိမ်တွင်သို့အလဲအပတ်သွားရောက်လျက်ရှိသည်ဟုသိရ၏။ထိုနေ့ညကအတဲရသည်ခါတိုင်းသူ့ရဲ့ကံဖြစ်အသုံးပြုသည့်ဒုတိယထက်ရှေ့တကားကိုဖွင့်ဝင်လာတန်ကြားရသည်ဟုအိမ်မော်မျိုးသမီးကအစ်စ်ခံ၏။အိမ်မော်မျိုးသမီးသည်အကန်းမီလင်းပုတ်တွင်မိထက်ပြပြီးနောက်မိကိုမြအပြင်ထွက်အောင်ပြတင်းပေါက်ကိုဖွင့်ထားခဲ့သည်ဆို၏။သူ့မေနှင့်အမားတို့အပြင်မှပြန်လာချိန်ဖြစ်သည့်17နာရီမိနစ်20အထိမည်သည့်အတန်ကိုမျှမကြားရဟုဆို၏၎င်း၏မိသည်အိယာဝင်ကနေနှုတ်ဆက်ရန်အတွက်တား၏ခန်းသို့ရောက်လာခဲ့သည်အခန်းမှအတွဲမှနေ၍တောက်ခတ်ပိတ်ထားပြီးအပြင်မှတကားကိုထုရိုက်အောက်ခေါ်တော်လဲပြန်၍ထူးဆန်းကိုမကြားရချေဤတွင်အနီးပါးကိုအကူညီတောင်းကတကားကိုချိုးဖြတ်၍ဝင်ရသည့်ခါ၌အတဲရမှဇပွဲအနီးတွင်လဲကျတည်ဆုံးလျက်ရှိသည်ကိုတွေ့ရလေ၏တေဖူပြားလျက်ရှိသည့်၆လုံးမျိုးကြည်စံတစ်ခုမှန်ထားသည့်အတွက်ခေါင်းမှချိန်မွှန်းလျက်ရှိ၏တို့ရတွင်အခန်းထဲ၌လက်နှက်ဆုံ၍ဘာမျှမတွေ့ရချေစပွဲပေါ်တွင်မူဆယ်ပေါင်းတန်းငွေဆက်ကူနှစ်ရွက်နှင့်ငွေအကျွေး18ပေါင်းဆယ်ရှီလင်ကိုသူ့ထက်နှင့်သူပုံလျက်သားတွေ့ရ၏စပွဲပေါ်တွင်လည်းသူနှင့်ကလပ်တွင်ကစားခဲ့သည့်ကစားပေါ်များ၏အမည်များနှင့်ခဏချို့ရဲမှတ်ထားကြောင်းတွေ့သည်ကိုထောက်တော်အတဲရသည်အသိမင်းကလေးတွင်ပ
Pen wang nang siong hu dweche nige di hu ju sa ya wili. Pa wang jeng hu li la jishu lai di ka dwe. Amu ma, shima yang ne, da za da sa po yue shou tui la di hu dwe ya li. Pada ma cha a pi, a dwe yang di, a beja, a kanda ga hu a dwe ma toka baita di hu, a pi sha ma ya na yang pi li ya si wili. Lu da da ma di, da ga hu a dwe nga pi pi ka bi, pi din bang ma, จอดแท้ตัวเจนพี่นั่นดีหูชูสายอีตัวยาด้วยตัวที่ยาอัตมาอเมียนเป็ดนั่นเสียแล้วสิบปีเอาด้วยปังเงี้ยมีสิเลยยาปังเงี้ยมีเนี่ยอันนี้ด้วยสิมีจิ๋วเจี๊ยวเสียเสียดีขาด้วยเชียร์เลี้ยงสูงยี่ปามีมาด้วยยาจีเอ็งไปวันเจนสิมีเก็บหมดเลยอเมตตาทศน์เดียมาด้วยยาจีตัวพี่เลี้ยงเดียกูได้ไหมเนี่ยอ่ะแค่นั้นเขาอ่ะด้วยมาต้องคัดแค่ดีหู อยู่ซะเสียพี่หลานเลยตัวพี่เลี้ยงมีตัวมีปองเตะสองอย่างตัวนี้เชื่อเลยอย่างตัวสองเดียวมันจะยิ่งสบายมีตัวมีอีเปลี่ยนบ้ากูจะเอามาตั้งนานจีเอเกย์เว่ยแล้วมาเนี่ยบีเปลี่ยนบ้ามาตั้งเสียแล้วเป็นมีส่วนเลยชาวล้อมอยู่เพื่อดีมีเอาไว้ดีอยู่ไม่เอาเป็นนานดูดีอ่ะลองเล่นเตะตัวมีมาตาตั้งนานเลยมีตัวยาด้วยปกเล่นดีเยี่ยท่าอัตวาลามีอะไรแล้วมาจะติดผู้พี่ ไอ้เนี่ยกายดีอาการกว่าด้วยเนี่ยถ้าใครจะคุยเลยสิได้ทุนยังอ่ะมีตัวมีอ่ะตอนนั้นตั้งงูมาจ้าเลยจ้าจีตัวยาด้วยจะคุ้มหูเต็มที่ตัวก็เต็มวิจีบยอมยาท้องแรงได้เทปูด้วยโมบายนี่หลบยังกาตัวที่ชาวล้อมอยู่จีจังงูเลยด้วยวิวันจีบเต็มสองสิบแล้วที่ตั้งยาวเลยด้วยสิเนี่ยวิอีดีรู้มาปกเล่นลูกตั้งมุ่งเนี่ยปัตตาที่ อาเจนี่อาจจะอยากดูพี่บีอาเดียดีดูเจ้าลูกแค่ไม่ดูเดียวพี่เจ้าเวจีตัวมึงเอาอาพ่อเนี่ยเป็นสิ่งมีอยู่ยากอยู่ยากอาทอมุ่งมั่นเชื่อใจสาธิตรู้ว่าเทวีเส้นนั้นดีขาดด้วยอาหมูจุลน้องจีนยูเอจักกูสามยาตีเลยยาอาหมูมาโชว์ทวีดีแท้โชว์ทวีหลายเลยดีจุดนั้นดีทุกเช้ามีอยู่ตอนนี้ลงเส้นนั้นจุดนั้นไม่สวยจีสาหลังเปลี่ยนกันดีใจ ส่งนั้นท่านั้นมุ่งมันทำยาด้วยอาเนี่ยต้องเปลี่ยนมาสัตย์ยามีหูตอนนี้ก็ต้องใช้ยาจูซาเลียสีต่อเลยเช่นวันขยันเลยมุ่งยาด้วยเอาเมียมุ่งมาสีได้จีนั่นแหละด้วยจุดนั้นดีปกเล่นสีปัญญาเนี่ยด้วยแล้วชอบทักแค่พี่น้องชาวนาอีด้วยปกเล่นสองสีเอาสบู่แล้วเนี่ยตัวชาวนาเกลี่ยตัวแล้วไหนกันแล้วตัวแล้วน่าจะดี เปล่าพ่อหมอมาเยอะค่ะเปลี่ยนบ้ากูแล้วจีเลียสีจ้าบีจะน่าจีอันนั้นดีเอ็งกูยอมเปลี่ยนอะไรจ้าเลยอาจจะว่าอาจจะทราบเชื่อชอบเพื่อท่าตอนส่งน้องหูที่ยาดีเมื่อมาอันนั้นจะท่าตอนอาจจะมีเมียเป็นลูกเดียวดีอ่ะมูเนี่ยปัตตาเวตุ่มเทมิเจกูเปลี่ยนเลียสีบีอาจจะว่ามูตุ่มสกาวไว้เอาหน้าท้องเนี่ยสีจ้าเลยจะน่าดีหรือว่าจะเรื่องมาอาจจะตัวเวก้า ตัวที่มีเจ้ากูน่าท้องจี้ยาตัวที่มีเจ้ามาจุดที่กิมแมนเดียวตัวยาตีด้วยเสียจะเจ็บเพื่อรู้ว่าจะได้มาเป็นตัวหลักเลยตัวเป็นตัวขยันด้วยจะโน้ตีน้าเป็นยันเดียดีข้ากงกงเนี่ยพอยที่เอากูเว้นตัวไม่ได้ไหนตัวเล่ามาสาวมีอะไรเอาตัวเล่นจ้าตัวเลยจะโน้ตีเอาตัวจ้าตัวสาวชั่วกับเป็นจีไรดีขนาดเดิมมา ที่เป็นเมียวกูกลัวมือสาหัวต่อเขาเสงอตัวเลียดเพื่อทว่าพ่อที่มาอดีตนายยังละก็อารมณ์กันยังละก็ชาวบ้านต่อสาวเมียวสุดร้อนดีเสียงนั้นบ้าต่อสาวจะพูดที่ที่อับเฉลยมีหูเท่านั้นไม่เป็นจนนกกวันโตไม่ได้ด้วยต้องมันทนเลยทุนลูกจี้ยามูจนนกจะเอาตัวจ้าตัวต่อชาวบ้านสาวเมียวอารมณ์อภูตันที่ฉันนับเป็นสิ่งมีอัตเป ตัวอย่างจริงเลยที่อยู่ด้วยอะไรทุนอาผู้ยี่ดีจะนึกว่าอาจจะน่าหาเพื่อเล่าถ้าตัวเลยยาขณะจ่าเลยข้ากังก็นกขามวยผิวผิวจีมีเนี่ยอาผู้ยี่ดีหรือว่าจ่าเลยด้วยเปลี่ยนตัวเลยจะนึกว่าอาแค่ผิวบ้ายาปกเล่นเองนั่นแหละเล่นเนี่ยคงโหเล่นหลายจีต่อเลยจะนึกเสวยสันเนี่ยที่อาไม่รู้เพี้ยนเยี่ยนเนี่ยแต่ว่าทุกๆชาติเดินลงจากมายากันจีเอ็งยี่มา เอาเนี่ยนั่นเองเลยว่าด้วยแต่ในมีอาศัยเว้นเช่นการทำบีเว้นเช่นอันนี้มา
ngābī lāptā shīmīhū kāmān yālī. Tōyāng, chā nētār wāyāmā, miāzwā akākā shīmī mōchī. Tōyātuīn, tānāyāntuīn, jībā miā tāsīn tājī māshītī līyā. Tōyōng tāyōng lūtīyāpū, pīrīn pāktū ālērībū tānāmī mōchī. Tāyīnī kāunā, tā tāmā jūmātī sūtākētū. Kūrāy tājī gāmā, pūyūy shūtūy จนเอาในทางยาเกินสิ่งใดยากกว่าตัวเปลี่ยนหลักเลยแต่เวียนด้วยจนเอาทางเวงามันนี่มีอะไรมาจากมีไอเดียเดียวกันด้วยหรือจังพี่ไอหม่องไม่มาจีก้าลายออกเปลี่ยนเลยจีไรตีกันด้วยผิวเผินเนี่ยต้องสบายมีอามาช่องตัวตีด้วยตัวมีหน้าพี่ใจยาด้วยสาวจะตัดเส้นขั้งหัวไปท่าดีสาวเอาหางยาวตัวอพยพพี่เนี่ยตีด้วยจนเอามาอจีเจอันอันตีเนี่ยสิเลย จ้ากูมีอะไรอยากรู้อาอาเต้นตัวตลาดไปอพยพจี้อ่ะแค่อาตันพี่เปลี่ยนเลยจนนึกว่าอาอาเต้นไม่จะวางแผนเลยโอเคเจ้าใส่ใจมาแต่น้องๆพี่นี่เลยเปล่าไม่ใช่จีเดียร์เนี่ยหัววันตัวอะไรมีอะไรอยู่แล้วก็หลายๆอย่างใส่กูมีเลยเปล่างั้นเราไอ้เนี่ยวันบีไม่ใช่จีหัวเดียวไหมด้วยบีสาวๆจะอพยพมูนเนี่ยมีอะไรอย่างตัวเอง สาวตัวเก่าไปเรื่อยๆเจ้าตัวเนี่ยสุดแล้วเจ้าเนี่ยยอมเป็นสบีเว้นหน้าไปเปล่าคิดซะมั่งสิว่าคุณแม่อ่ะตัวเพื่อนนี่ว่าจะว่าเนี่ยถ้าเธอหนีจะมองจะนอนประตูเลยสุดละไม่สวยจีไปรู้เรื่องมีอะไรตีบาดเลยโอเคเสื้อสูงเลยรู้หรอมาหาไม่ว่าเนี่ยเปล่าเจ้าก็ไม่สวยจีเนี่ยไอ้นี่จะมาดีเนี่ยมันละมั้งกัน ฉันแล้วดังมาสาวสั่งเลยสั่งเพื่อนทำอะไรไม่สวยจีก็ด้วยอารมณ์เลยวันต่อมาเลยจีอะไรหรอไม่สวยจีกูรังอะไรสาวเอาหนูไปดูสุดแต่เธอมาเยอะฮอลลี่มาชอบสาวกลิ้วเลยขมิ้นแต่ก็ยี่เดียวนั่งเงี้ยชิงเงี้ยมีอาจารย์เนี่ยขมิ้นฮอลล์ก็การดูแลวัตถุฮอลล์ก็แต่ตอนนี้สิบเอ็ดมีอาสุดแต่สาวขมิ้นไม่สวยจีดูเจเนสเวย์ สีน้องจะชวนเนี่ยไปบ้างไหมฮอลลี่สาวงานเรื่องเล่าเต็มเลยไม่ใช่จีเอสาวดูดีอาเซมาฮานี่เด็กก็เล็กเลยปีตัวมาวะอะคือเราสาวมันเป็นมิสเซอร์เนี่ยสาวเซิงเลวจีอะไรแต่ไม่ใช่พี่นี่นะพ่อขมิ้นมาฟูละจะโน้ตีน่าด่วนชิดีสาวไปอยู่กันเลยแล้วจีมีเลยจะโน้ตยังในไรที่ขานายสบายทุกแพทย์เอง จะนกเบี้ยวจีมามาจีเจนี่ต่อฉันเราห้องงูมีอะไรจะนกตีเบี้ยวเนี่ยทายามาทำอะไรเนี่ยอาจจะใช่ส่งอาหารเต็งอ่ะแต่จะเอาหน้าเนี่ยเราอันพิวดาพี่อาจารย์จามีใส่จีนี่มีเลยจะน้องไหนกันจะนกตีตัดด้วยไปทำอะไรเนี่ยน้องสองเจ็บพี่ตีเลือดตัวหันชีวิตจะน้องมีสิ่งเช่นนี้เนี่ยมีเรื่องสั่งการตัวมาว่าตัวพี่น้อง ยังวิตรียาลาติขานายจะน้อยอันนี้ก็ละมาเจริญที่เจ้าทะเลสิกาปัจจัยเหตุอื่นเลยเพราะอันนี้ต้องทายาทเข้าตัวชาติตาเพลียสิจงูตัวอะไรก็ลับทางไปเรื่อยยักษ์แล้วเหตุอื่นปัจจัยผู้กันทะเลสิโตชาลาห้องูตัวอะไรท่านน่ะจะน้องมันไม่ได้ตัวอีขานายแต่ไม่เพียบพิมพ์มาพิยาบริวุสัญญาเจ้าขมยาวต้องมาเลยเปล่า ขมิ้นแต่เราเสียใจกันตัวเลยไม่รู้นั่นแน่ก็เลยมาเทไม่รู้เปล่าจะนกอ่ะตัวเล็กมั้งโอ้อายาไปอ่ะสกันอะไรเปล่าเขมิ้นเขาแต่เนาะตีจังเลยเนาะขมิ้นจะแก้มาตีอู้เนาะแต่เราเนี่ยแต่ชาวบ้านจีเนี่ยเปลี่ยนแต่ละเรื่องสุดาแต่แกเนาะขนาดในบ้านเลยตีสกามาเปล่าเนาะนั่นแน่ในตาทางน่าสิตัวละมาเปล่าอีเปล่า เจ้ากันเลยเสด็จเนี่ยเชียงบินนี่ตัวมีอะไรมาลูกอาเพ่เจ้าหน้าที่กูเทียนเป็นอะไรดอกขมิ้นแล้วตัวอ่อนลูกเลยตัวพี่นี่เลยกางตัวแบบนี้เปล่าป้ามันพี่ตัวแบบกูถ้าไม่เข้าใจจะน่ารักจะน่าเมียสิบมาโยนในร่างกูพี่นี่ไปจีจังมาหงายจะน่าว่าพี่ตีวีลูกเทียนนี่ละคือเราจะน่าเอ็งแกเนี่ยมาเชียงนั่นแหละจีพี่เมียนเลยอะไร มาตั้งไรตามยาไปรูปย้อนมาหนามดีบุจนอดี
ရှာလာဟောဤအညီလက်မောင်းကိုစောက်ကင်ပြီးလင်တေးခွေးတိလက်မောင်းများကိုစမ်းတမ်းလျက်ရှိလေတဆေချောက်တာတော့မဟုတ်ပါဘူးနော်ဝမ်းတန်လိုက်တာဗျာတကယ်ပဲကဲထိုင်နေမအောင်ဒီရေတကုန်းကြီးတက်ကခမရဘလို့လောက်ပြီးလွတ်လာတဲ့ဆိုတာပြောပြစမ်းမအောင်ရှာလာဟောဤကျွန်တော်နဲ့မျက်နှာချင်းဆိုင်ကလေးထိုင်ရင်ဝမ်းထိုင်လိုက်ပြီးလင်ခါတိုင်းကတော့အရေးမကြီးဟန်ဖြစ် Secret Lego Mini Layashley. Sao Hong Yang to Mia Wille Chile. Ka Hong Hong Proco any you what ta de de die. Sao Hong Sanche, Amatamia Pito. The Rampu a do quidine, Sao Hong Yama. The Wabo Dwayne Shang Nilibi. Shala Hongo Tia Dima. The King Ate, Go Yi Sitwanga. Bo Yi Tamiati at Wingo, Sang Layashley. Do ya dwayne? Lay young name Yena Gato. She lay at the two at the Mena Wadwayne. ကျုပ်ဘက်ပြေရောဖြစ်လျက်ရှိခြင်းကိုမြင်ရသည့်အတွက်ညမကြခင်အထိကျမ၏ခြင်းကိုခေါင်းငယ်ဟန်မတူကြ။အင်းခုလိုခါလေးပါလေစက်နေလိုက်ရမှတတောက်တတာရှိရနေတယ်ဗျ။ကျုပ်လိုအရရှိတဲ့လူတယောက်ဖို့တပေလောက်တူသွားအောင်နာယီပေါင်းများစွာကိုကြုံထားရတဲ့ဆိုတာနည်းတဲ့ဒုက္ခမဟုတ်ဘူး။ကဲဦးစင်ကြီးခုကျုပ်တို့နားထောင်နေရတဲ့အမှုနဲ့ပတ်သက်လို့ကျောင်းနဲ့လိုက်ခဲ့ဖို့ခင်ဗျားကိုပဲအကူအညီတော
အလုပ်ပြီးတော့မှအကျိုးချောင်းကိုအေးအေးဆေးဆေးပြောရရင်ကောင်းမှာတဲ့နဲ့ကျွန်တော်တော့သိသိချင်းနေပြီဗျကျွန်တော်အနေနဲ့ပြောရရင်တော့အခုနားထောင်နေတာပဲဒါဖြစ်ရင်ခမရကျုံးနဲ့တူလိုက်မယ်နော်စိတ်လိုက်ဗျာကြိုက်တဲ့အချိန်ကြိုက်တဲ့နေရာကိုသွားဟုတ်ပြီဗျဒီလေတန်လေးကိုချားရတော့ဟိုတုန်းကဘေကာလမ်းမှာနေခဲ့ကြတာလေးတွေကိုလွမ်းရတဲ့ဗျာကဲတော်တော်အပြင်မထွက်ခင်ထမင်းလေးပါလေးတော့စားသွားချင်ညာသေးတယ်ဗျအင်းရေကောင်ရှိတဲ့ကြောက်ကြီးတွေကဘလို့လောက်ပြန်ထွက်လာတယ်ဆိုတဲ့ကိစ္စကတော့တိတ်ခက်ခဲလာတဲ့ကိစ္စမဟုတ်ပါဘူးဗျာ။ဘာအခက်ဆရာရှိသလဲ။ကျုပ်ကအဲ့ဒီရေကောင်ကြီးတွေကိုကြက်မှမကြခဲ့တာ။ဗျာ။ခမရရေကောင်တွေကိုကြက်မသွားဘူး။ဟုတ်စား။မကြဘူးဗျ။ကျုပ်အဲ့ဒီကိုရောက်ကုန်မရောက်ခဲ့ဘူး။ခမရစီကိုရေးပေးခဲ့တဲ့စာကတော့ကျုပ်ရေးခဲ့တဲ့စာအစ်စ်ပါ။တောင်ကလပ်ကိုပြန်တက်တဲ့လမ်းမှာမော်ရီယာတီဆိုတဲ့ငနေကြီးနဲ့တပ်ပင်းတွန်းနေတဲ့ခါကျတော့ကျုပ်စိတ်ထဲမှာကိစ္စချောပြီလို့ပဲတွန်းလိုက်မိတယ်ဗျသူ့မျက်လုံးပြပြတွေကိုကြည့်လိုက်တော့ကျုပ်ကိုကိစ္စတုံးစီရင်မှုဆုံးဖြတ်ပြီးသားဆိုတာကျုပ်မြင်လိုက်ရပြီဒါနဲ့သူနဲ့စကားနည်းနည်းပွားပြောပြီးတော့သူကကျုပ်ကိုတနာညတာတော့အဖြစ်ခမည်းစီကိုစာရေးပွင့်ပြုတယ်အဲ့ဒီစာနဲ့တူကျောင်းရဲ့ secret book လေးနဲ့ dog cock လေးကိုလည်းထားပစ်ခဲ့တယ်။ပြီးတော့ကျုံလဲခက်တတီနဲ့ဆက်လျှောက်လာရောငနေကြီးကလည်းကျောင်းနောက်ကထက်ကျက်လိုက်လာတော့တာပဲပြု။ရေတကွန်ဆက်ကခြောက်ကွားကြီးထက်ရောက်တော့ကျုပ်ကလည်းအသင့်ရက်နေလိုက်တယ်။ငနေကြီးကလက်နဲ့တူဘာလို့ကိုမထုတ်ဘူးဗျ။ကျုပ်စီပြေးဝင်လာပြီးလက်တန့်ရှိနှစ်ဖက်နဲ့ကျုံလဲပင်ကိုအတင်းဝင်ညစ်တယ်။သူ့အဖို့တော့မထူးတော့ဘူးဆိုပြီးကျုပ်ကိုလက်စားချေဖို့လောက်ကိုသာစိတ်ဆော့နေတာကိုဒါနဲ့ကျုပ်တို့နှစ်ယောက်ကဘာကြီးထိတ်မှနှစ်ယောက်သားလုံးထွေးနေလိုက်ကြတာအကြာကြီးပဲဗျဒါပေမဲ့ကျုပ်ကတာကျေးစုဆိုတဲ့ဂျပန်နှပန်းကိုကောင်းကောင်းတက်တာဟုဗျဒီလိုနှပန်းတက်လို့ကျုပ်အကျိုးရှိခဲ့တာတချိန်မကတော့ဘူးလေဗျကျုပ်ကိုအတင်းချုပ်ထားရအောင်နေပြီးကျုပ်ကအသာကလေးရုံးထွက်လိုက်တယ်ဒီတော့ငနေကြီးကကျောက်ဆရာအတန်ကြီးနဲ့အော်ပြီးလေထဲမှာကန်ကြောက်ရင်းကဘာထိတ်မှာခြေကားရလက်ကားရနဲ့သူ့ကိုယ်သူမထိနိုင်ဖြစ်နေတယ်။နောက်ဆုံးတော့ငနေကြီးဟာသူ့ကိုယ်သူမထိနိုင်တော့ပဲကြောက်ကြီးလဲကျသွားတော့တာပဲ။ကြုံလန်းကြည့်လိုက်တော့ငနေကြီးကျသွားလိုက်တာတော်တော်နဲ့အောက်ကမရောက်ဘူးဗျ။ဒီတိုင်းမြင်နေရတယ်။အောက်ရောက်တော့ကျောက်ဆောင်ကြီးတစ်စောင်နဲ့ဝင်တက်ရကလွင့်ထွက်သွားပြီးရေကောင်ကြီးတဲ့ကိုကြသွားတာပဲကျွန်ုပ်သည်ရှားလာဟောင်း၏စကားများကိုတန်တော်ဖြင့်နားထောင်လျက်ရှိ၍ရှားလာဟောင်းမှမူကားစီကရက်ကိုဖာရင်စိတ်ပင်ပြေပြောပြလျက်ရှိ၍နေသမောင်မြခြေရာတွေကိုကျွန်တော်လိုက်ကြည့်ပြပါဘီ
တောင်ကနကဆင်းလာတဲ့လမ်းလေးတိုင်းနှစ်ယောက်စလုံးရေတကုံဘက်ကိုဆင်းသွားကြတာကျွန်တော်ကိုယ်တိုင်ကြည့်ခဲ့တာပဲအစင်းခြေရတာရှိပြီးအတက်ခြေရရလို့ဘာမှမတွေ့တာဖြစ်ပုံကဒီလိုလေဗျငလဲကြီးလဲရေတကုံနဲ့ကြသွားရောကျုပ်ကိုကန်တရားကကယ်လိုက်တာပဲဆိုတာချက်ချင်းသဘောပေါက်လိုက်တယ်ကျုပ်ကိုအသေးတက်ချင်နေတာဟာမော်ရီယာတီဆိုတဲ့ငနေကြီးတယောက်ထဲတယ်မဟုတ်ဘူးဆိုတာကျုပ်သိတယ်ကျုပ်ကိုအသေးတက်ချင်တဲ့လူကအနည်းဆုံး၃ယောက်လောက်တော့ရှိရမယ်ခုသူတို့ဂိုင်းကောင်းဆောင်သေးသွားတော့ပိုးလာရင်သာရှိမယ်ရော့တော့ရော့မသွားနိုင်ဘူးဆိုတာသိကြတယ်ပြီးတော့ဒီကောင်းတွေဟာကြောက်စရာကောင်းတဲ့ကောင်းတွေကြီးပဲဒီတော့ကျုပ်ဟာသူတို့အထက်ကတယောက်မဟုတ်တယောက်နဲ့တော့တွေ့ရတော့မှာပဲနောက်တစ်ချက်ကကျုပ်သေးသွားပြီလို့အများကတကယ်ယုံသွားရင်ဒီကောင်းတွေအတင့်ရဲလာမှသိကြတယ်ဒီလိုဆိုရင်ဒီကောင်းတွေကိုကျုပ်မြန်မြန်ဖမ်းမိနိုင်မယ်အဲ့ဒီခါကျမှကျုပ်မသေးသေးဘူးဆိုတာပြန်ပြီးပြလိုက်ရင်ကောင်းမယ်လို့ကျုပ်စိတ်ကူးရလိုက်တယ်ဒီချမ်းဟာကျောက်အုံနောက်ထဲမှာလက်ခနဲပေါ်လာတာပဲကျုပ်ထင်ပါတယ်ဒီစိတ်ကူးဟာမော်ရီယာတီဆိုတဲ့ငနေကြီးရေတကွန်အောက်ကိုမရောက်ခင်မှာပဲချက်ချင်းပြုံးစို့ပေါ်လာတာပဲလို့ထင်တယ်ဒါနဲ့ကျုံလဲရေကွန်ထိတ်မှရက်ပြီးအောက်မှာရှိတဲ့ចောင်းနိုင်ရန်ကြီးကိုစစ်ဆေးကြည့်တယ်နောက်မှကြားခင်မှာခမည်းတော်ဒီចောင်းကိုရေးလိုက်သေးလို့ကျုပ်ဖက်လိုက်ရတယ်လေចောင်းနိုင်ရန်ကြီးကပြောင်ချောင်းနေတာပဲလို့ခမည်းရေးခဲ့တယ်လေဒါပေမဲ့ခမည်းပြောသလိုတော့မဟုတ်ဘူးဗျတိတိကျကျကြည့်တော့ကျောင်းနိုင်ရန်ကြီးဘော်ကိုတွေ့တက်ထားတဲ့လူသွားလမ်းကလေးကိုခံရင်းရေးတွေ့ရတော့ဧကန်ကဟိုဘက်မှာကျောင်းနိုင်ရန်သမကတောင်ကျော်ကလေးလိုဟာမျိုးရှိမယ်လို့ကြုတ်တွက်လိုက်တယ်တောင်ကပန်းရန်ကြီးကသိမြင်ပြီးမဆော့ဆော့ကြီးဖြစ်နေတော့ဒီကပန်းရန်ကြီးကိုတွေ့တက်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးတခါရေမွာတွေပြန်ကျလို့စော့စော့နေတဲ့လမ်းတိုင်းပြန်ရင်လည်းကျုပ်ချေရတွေကိုလူတွေ့မှသိကြတယ်ဒါတော့စိုးနေတဲ့မြေကြီးပေါ်မှာခြေရမထင်အောင်လှုပ်ဖို့ဆိုတာလုံးလုံးမဖြစ်နိုင်ပြန်ဘူးကျုပ်ခေါင်းလိုက်လှုပ်တတ်တယ်လို့နောက်ထပ်ရေတကုံဘက်ကိုဆင်းတဲ့ခြေရကိုပြမလားလို့စိတ်ကူးမိသေးတယ်ရေတကုံဘက်ကိုဆင်းတဲ့ခြေရသုံးလုံးကိုတွေ့တဲ့အခါဒီနေ့တပုံအဖြစ်တော့အစင်းသားရခတ်မှာအမှန်ပဲတော်တော်လေးနောက်ဆုံးကြတော့ကျောက်တောင်ကိုတွေ့တတ်တဲ့ဟန်အကောင်းဆုံးပဲလို့ကျုပ်ဆုံးဖြတ်လိုက်တယ်။တိတ်တော့တွေ့တဲ့ကိစ္စမဟုတ်ဘူးပေါ့ဗျာ။ခမည်းပဲစဉ်းစားကြည့်လေ။အောက်ကငုတ်ကြည့်လိုက်ရင်ရေတကွန်ကြီးကတဝဝမြည်လို့ကျုပ်လည်းတိတ်တော့ကျောက်တက်တဲ့လူစားမဟုတ်ပါဘူး။ဒါပေမဲ့ခမည်းစဉ်းစားကြည့်စမ်းဝတ်စင်ရေတကွန်ကြီးရဲ့ကနေပြီးမော်ရီယာတီရဲ့ကျောက်ဆရာအတန်ကြီးကိုကြားနေရရလို့စိတ်ထဲကထင်နေတယ်တချက်ကလေးခြေချောလက်ချောမဖြစ်နိုင်နဲ့ဖြစ်လိုက်တာနဲ့တပြိုင်နက်ကျုံလဲအောက်ရီတကွန်ကြီးရဲ့ကိုလမ်းကျသွားပြီးကိစ္စချောသွားမှာပဲဒါတောင်တခါတခါမှတော့ခြေတော့တို့လက်တို့ကမျက်စိုးတွေကိုသွားနေမိကင်မိလို့သွားပြီလို့တောင်အောင်းမိလိုက်တာဒါပေမဲ့တတိကိုမြဲမြဲထားပြီးကျုံလဲကျောက်တုံးကြီးတိုင်းတွေ့တက်လာခဲ့တယ်နောက်ဆုံးတော့တော်တော်လေးမြင့်တဲ့တောင်ကျောင်းတစ်ခုကိုရောက်သွားတယ်ဗျ။တောင်ကျောင်းပေါ်မှာရေညှိတွေကစိမ့်လို့အဲ့ဒီတောင်ကျောင်းဘက်ကိုရောက်သွားရင်တော့ကျုပ်ကိုဘယ်သူမှမမြင်နိုင်တော့ပဲအေးဆေးဆေးနားနိုင်ပြီပေါ့ဗျာ။ခမည်းနဲ့ခမည်းနောက်ကလူတွေကကျုပ်သေးပြီဆိုပြီးစိတ်မကောင်းချင်းကြီးစွာအလုံးမဆေးဆက်မသေးချာစွာနဲ့လိုက်ရှာနေတော့မှကျုပ်ကအဲ့ဒီတောင်ကျောင်းဘက်ကိုရောက်နေပြီဗျ။နောက်ဆုံးတော့ခမည်းတို့အားလုံးကကျုပ်သေးပြီဆိုပြီးမရှောင်မလွဲတာတလွဲတစ်ချော်ကောက်ချက်ချပြီးဟိုတယ်ကိုပြန်သွားတော့ကျုံနဲ့တောင်ကျောပေါ်မှာတယောက်တည်းကျန်ခဲ့တယ်ဗျကျုပ်ထင်လိုက်တာကတော့ကျုပ်ဆွန်သားကလည်းပြီးဆုံးသွားပြီလို့ထင်လိုက်တာပေါ့လေသို့တော်လည်းအမျော်လင်းတဲ့အဖြစ်ဖြစ်တစ်ခုပေါ်လာတယ်ဗျဒီတင်ကျုံနဲ့ရှေ့မှာပြဿနာတွေကျန်းနေသေးတယ်ဆိုတာသိလိုက်ပါတယ်ကျုပ်တောင်ကျောပေါ်မှာမောမောနဲ့ထိုင်နေတော့တောင်ဆောင်ပေါ်ကကျောက်တုံးကြီးတုံးကျုပ်အနားကျလာပြီးအောက်ကရေတကုံထဲကိုလိမ့်ချသွားတယ်ဗျရုတ်တရက်တော့မတော်တဆတောင်ပြိုချသွားတာလို့ထင်လိုက်မိတာပေါ့လေဒါပေမဲ့ကျုပ်မော့ကြည့်လိုက်တော့ကောင်းငင်ကိုနောက်ခံပြုတ်ပြီး
Tao thấy cả này chắc cửa ngon chỉ như vậy, không được lâu ngủ miền này dài vậy. Thì lúc ngon chỉ như đó mà về, cho nên này đây này anh em mình đi mua, cho con này thì bây qua nó cũ, nó được cả lên xe là vậy này. Lẽ sao ta đâu? Chứ cụ ở bó này bị, cho tố như vậy này, lên tận này đâu vậy. Màu đi ra đi số đen ở đây gì ạ? Thì cũng là nó, theo thế một về. Nó cả, thì bây giờ ta sâu lên bá là này số ra, thì ra vì lý. Tôi đừng quên ạ, tôi đừng nhau phía này bộ ngủ chi phí. Lúc ấy, tôi sẽ ở cao với bế bộ, tao giáo ngã cháu chi này là số ra, thiên xá này bị vậy. Thì đó, tôi sẽ tê tòa bì, chắc một tê bê lợt tòa là ồ. Tôi gặp, mà lắm mà kè ngã, sao chi này là gặp, nhìn lại đấy. Thế thì, ngày nế ngã tao giáo ngã bình tật tòa bì, tôi sẽ tất lộ một tê bê chẳng nghe lại cho cô, à tê tất phụ chú ra là bê vậy. Thì ở quét cô, cha cha mà xin ra ra vào bà. Tao thấy cô mau chi lại đó. Có ngã nó được khả phiêu bì, cho cô ngông chi này là ồ, nhìn lại ra vậy nè. Thế bê à đó, nó thật cho đông đông xin là ông mẹ xô đẹp bó bó lý. Đã nét chung lê, trong cái lạc của bạn này lãng lý của xô xem bi, bạn xin là gì đấy. Chỉ là à đó, chứ có ý nè, cháu là một phụ vậy. Cái dòng cái đó nè, trong cái lạc tất tệ lãng lý của cháu đó để thế nào vậy. Tao chú nè, hóa của bạn xin là gà, tất nhiên là thật đồng khắp bạc là biểu. Đó với mẹ, anh ấy vô xin ra mình này mù lý. Bạp chứ nó lấy sổ đó, chúng ta cháu này anh yêu đuổi bị bạn xin đi đâu mà. Chứ ổn áo, nó thật cháu đồng ý đâu, chả là lưu vậy vậy. Đó quá lòng nhau đó, lấy cả thấy lưu mà giá lưu vậy cho chả tỏ lại đá. Cả con lưu biểu. Đó nè, nó xấu đó, lưu lấy sâu phía chất tạp bì, tuế vị tàn nhà rồi nè, tao cũng lấy cổ tất tệ lãng lý vào giọt tỏa đấy. Lãm mòn lại giàu dọ, bạp cho con mình lấy, bí là lại đá. Ở đây nhà gà mau như thế mà châu phía kia đó, xe mai nó xin mệt hình đấy. Nó tập bán nào lại chạy ở, châu lên, phá lo lên ngủ giáo trào ấy. Châu bà phía đẹp xuống ra đấy, và tư mà, và tư chá đạo vụ phô vẹn. Châu mà xe chạy ra lại được xuống lộ, châu cổ mái cơ đọc tiêu phải xuyên rồi đấy. Khá mẹ ổ rõ, ấm mẹ ảo à đấy. Tốt tốt lên, bà xin ý. Châu cả, cậu bà bà mà, châu ở tất xin lên mà xuyên rồi vụ lộ. Ở nhà này ông bia thả bố à, ở dưới chí đẹp hồn á. Bí rõ, khám nhá cổ đại ngạ, cháu tì ở lùa đặc kê mêu nhìn. Cháu dì đưa con nhí bó chá bì bè lùa tì sống tỏa lại cháu ngủ dì à mà, bè ở tà vần nằm lê. Đã chẳng, khám nhá ổ lê, ở tì mà bê chè mù. Lô ngay này tông nè tuyên mà, khám nhá thì ổ xa dì mẹ lùa, mà chá khá nạn xì cú yà bà dê. Đó bí mẹ, khám nhá cháu cổ kê mê yên xa xì lì rõ. Cháu một tế vũ sổ ra tư nhìn, hoàn tả lòng lụt, tớ yếu yếu cổ bió mì mẹ. Bió mì nhìn, cháu ở tế xin lì tư đạo ưu, tớ giá nè, lưu lùi tư cầu nó mà vẻ sổ bì. Sa yế chì mì mẹ, mẹ yế gẹo ưu. Đó chá mù, nhắn nhìn sao nông ạ, bậc lấy nè nè mà khám nhá cháu cổ quên tay lụt. Sao lùi rên chá thoa lọ, cháu chá chá nhìn nè chế mất xài mẹ, chá chế nè thuật kẻ ra. Ở đi chế nông ạ, cháu ná mà anh ấy đi quay nì đấy. Ở kia vì cháu mang tí toàn lụ, khám nhá ngạ anh ổ lại dễ dàng bia yên. Quán tà lại dễ dàng bia yên. Cháu bật tù lễ sổ đà bò thoa bì, tà khá lê cô chú nê toàn này nè. Đi trò kia mà, cháu lụ nì đèn nguyên lý chí lì ủ rõ, mái cơ lọ xì à về dù tâu nì à là bò bia. Anh nà mà xí lệ chì nì à rõ, cháu mèo liên thà tà lọ mà cao nhìn mà hông là vụ phiếu. Bà biết lụ lễ sổ đó, bảo đi ra thì cái ngủ sống nét tiền này rồi. Cái này à, ở đó anh ấy chỉ để cái này này rồi. Cháu phụ sở yên này. Cháu phụ ở tươi nhá nhá, xin nhá nhá, phán mẹ sổ đề ngân nền này rồi cả. Sao ông đoá ra đấy. Ở khu thật thì ngân nền này cao ngủ mà mì tươi vũ. Đó chào, lần ngã đây nền này tuyên màu. Cháu yêu ơi xê xê, tí bác của tòa lệ này đấy. Lá má phâu nọ chỉ yêu này tuyên kể đấy. Sì cao sang sổ đề. Nó với lưu miêu tiêu hòa, hí mô nà tạ tạ gù tên sao rì lẻ mà, khám nhá tùy gón tùy mẹ. Tạ với mẹ châu tử đến ngủ rõ, khám nhá bà mạ chá mạ mạ bù. Tí bà gà nè bì, bà xá bì ưu phát đế. Bì rõ, mạ gà ưu tòa đế. Gà lì bà rô,
ကာတွန်တို့ဆိုတဲ့မျိုးတွေကိုလည်းရောက်ခဲ့တယ်။အဲ့ဒီမှာကြောက်တွေ့ခဲ့တဲ့အကြောင်းတွေကိုတော့နိုင်ငံသားရေးရုံးကိုအစီရင်ခံပြီးပါပြီ။ပြင်သစ်ကြီးပြန်ရောက်တော့တောင်ပိုင်းမွန်ပယ်လီယာမှာရှိတဲ့တက်ခွဲကန်တစ်ခုကိုဝင်ပြီးကြောင်မီးသွေးကတ္တရာသေးထွက်တဲ့ဓာတ်တွေကိုတက်ခွဲကြည့်ပြီးသူတေသနလုပ်တယ်ဗျ။ဟိုမှာကြောက်ကျင်နေလောက်အောင်သူတေသနလုပ်ပြီးတော့လန်ဒန်မှာကြောက်ရံတို့တယောက်ထဲကျန်တော့လို့လန်ဒန်ကိုပြောင်းမဲ့လုပ်နေတော့မှပကလဲနန်းလူတက်မှုကြောင့်ကိုကြားရတာနဲ့လန်ဒန်ကိုခက်မြမြန်တုတ်လာတာပဲပကလဲနန်းလူတက်မှုကအမှုတစ်ခုအနေနဲ့စိတ်ဝင်စားစရာကောင်းအောင်နေမဟုတ်ဘူးကြောက်ဖို့လဲလန်ဒန်ကိုပြန်မှုအခွင့်အလမ်းတွေပွင့်လာခဲ့တယ်ဒါနဲ့ကြောက်လန်ဒန်ကိုရောက်တော့ဘေကာလန်းကိုတန်းလာခဲ့တာပေါ့ဗျအဖိုးမစ္စစ်ဟဆန်ကတော့ကြောက်ကိုလည်းမြင်လိုက်ရောလန်းဖြတ်သွားလိုက်တာနာနဲ့မอยู่ရအောင်တမဲပဲကျန်တော့လေကျောက်ကမိုင်းကလောကကျောက်နေတဲ့ဘေကာလန်းကတက်ခန်းကိုတိမ့်တိမ့်ထားတဲ့အတွက်ကျောက်ရဲ့စားတဲ့စလွန်တွေနဲ့ပတ်စုတွေလည်းခြေရာလက်ရာမပြတ်ရှိပါတယ်ဒီလိုနဲ့ဝရမ်းပြေးလောက်ခဲ့တာဒီနေ့နာရီပြန်တစ်ချက်ကြတော့ကျောက်နေတဲ့တက်ခန်းကကျောက်ထိုင်နေရကနေထိုင်မှမှာပြန်ထိုင်ရပါပြီဗျဒါကြောင့်ခမ ्या ကိုလည်းခမ ्या ထိုင်နေရကနေထိုင်မှာထိုင်နေတာကိုမြင်ကျင်ပါပြီဒီတိရမှာအေဗီလာညနေပိုင်းတွင်ရှားလောက်ဟောင်းပြန်ပြောင်း၍တိရသည့်စိတ်ဝင်စားပွဲဖြစ်ဖြစ်များဖြစ်ပေ၏ကျွန်တော်ကိုယ်တိုင်တသက်တွင်မြင်ရမည်မဟုတ်ဟုထင်ခဲ့သောအရမ်းမြင့်မြင့်ပိန်ပိန်ပါပါထမြတ်သောမျက်နှာရှိသည့်ရှားလောက်ဟောင်းကိုသာကိုယ်တိုင်မတွေ့ရလင်ကျွန်တော်သည်ထိုဖြစ်ဖြစ်များကိုမြည်သည့်နည်းနည်းများယုံနိုင်မည်မဟုတ်ချေရှားလောက်ဟောင်းသည်သူကွယ်လွန်မည်ဟုထင်ခဲ့သည့်အတွက်ကျွန်ုပ်မြင်မြဝမ်းနည်းကြောင်းကိုကျွန်တော်၏အမူအရာမှတနည်းနည်းဖြင့်တိတိနေသူကျွန်တော်အပေါ်တွင်သူမြင်မြဂိူနာတက်ချောင်းကိုလည်းစကားထက်အမူအရာနှင့်ပြန်လျက်ရှိပါသည်တောကကိုစေချောကုသတဲ့အကောင်းဆုံးနည်းကတော့အလောလောချင်းပဲဝတ်စဲဒီညမှာတော်တော်နေအောင်စလုံးအလောလောဆရာကလေးတွေရှိနေတယ်အောင်မြင်ရင်တော့လူတယောက်ရဲ့အသက်ကိုပြန်နိုင်လိမ့်မယ်ထင်ပါရဲ့ဗျကျွန်တော်ကမည်သည့်ကိစ္စမျိုးဖြစ်ကြောင်းကိုမေးမြန်းတော့လေအချင်းဤသာဖြစ်ပေ၏အနက်ပြံမနဲ့မတိုင်ခင်မှာမြင်ရကြားမှာပါဗျတို့တို့ကွဲကွာသွားတဲ့သုံးနှစ်တွင်အဖြစ်ပြက်တွေကိုပြောရအောင်မယ်9နာရီခွဲလောက်ထိတော့အချိန်ရပါသေးတယ်9နာရီခွဲရင်တော့လူမနေတော့အိမ်ကြီးတွေကစွန်စားကန်းကိုတွားပြီးရှင်ဆိုင်ကြတာပေါ့အိမ်ထဲတွင်6လုံးမျိုးထက်ကရထားပေါ်တွင်သူနဲ့တူထိုင်ပြီးရင်တတိတ်တိတ်နဲ့လိုက်လာခဲ့ရသည့်ခါတွင်ကကျွန်ုပ်နှင့်ရှားလော်ဟုံးတို့ယခင်ကရင်ဆိုင်ခဲ့ရသည့်စွန်သားကမ်းများကိုတရီယာမိပါသေးသည်ရှားလော်ဟုံးမှာစကားတစ်လုံးမှမပြောဘဲတိတ်ဆိတ်စွာလိုက်ပါလာခဲ့လေ၏လမ်းဘေးမှတမီးရောင်သည်ပါလျာတေးသွဲ့သောသူမျက်နှာပေါ်သို့ဖြာကျလျက်ရှိလျာတစုံတရာကိုဒေးနက်စွာတွေးတောစဉ်းစားလဟန်ဖြင့်ကုန်းလျက်ရှိသောမျက်မှောင်ကို၎င်းခက်တင်းတင်းစစ်ထားသည့်ပါလာတော့နှုတ်ခမ်းများကို၎င်းမြင်ရလေ။မဲမောင်ပြီးရာဇဝဲမှုတောကြီးဖြစ်သည့်လန်ဒန်မြို့ကြီးရက်တွင်ကျွန်ုပ်တို့အိုင်လန်ပစ်ခဲရမည့်တားကောင်သည်မြေတိတားကောင်မျိုးဖြစ်သည်ကိုကျွန်ုပ်မသိတော့လေ။မုတ်စိုး၏အမူအရာကိုကြည်ချင်းအဖြစ်ကျွန်ုပ်တို့တွေ့ရမည့်စွန်းသားကမ်းမှာသိငယ်သည့်စွန်းသားကမ်းဖောက်ချောင်းကိုမူကျွန်ုပ်သတိပြုလိုက်မိပေ၏။သို့တိုင်အောင်မုတ်စိုး၏မျက်နှာပေါ်တွင်တစ်ချီတစ်ချီတွေ့ရသည့်လောင်ပြောင်တယောက်တည်းရဲ့ပြုံးကြောင့်ကျွန်တော်တို့ရည်မှန်းချက်အတွက်အတော်တန်အလားလာရှိချောင်းကိုကျွန်ုပ်အကဲခတ်မိပြီ။ကျွန်တော်ဤစိတ်၌ကျွန်တော်တို့သည်ဘေကာလန်းသို့သွားနေသည်ဟုထင်မိ၏။တို့ရတွင်ကားဖင်းတစ်ပန်းချန်နာသို့ရောက်သိခါ၌ရှောင်းလဟုံသည်ရထားကိုအရက်ခိုင်းလိုက်လေ၏။ရှောင်းလဟုံသည်ရထားတော်မှဆင်းပြီးလျင်ဝဲရကိုတစ်ချက်မျှလှမ်း၍အကဲခတ်လိုက်လျင်လန်ဒန်တခုတို့ရောက်တိုင်းလဲကျွန်ုပ်တို့နောက်မှတစုံတစ်ယောက်လိုက်ပါလာခြင်းရှိမရှိကိုသေချာစွာသတိထားရရှောင်းလာခဲ့လေ၏ကျွန်ုပ်တို့သွားရသည့်လန်ခီးမှာတော်တော်ထူးခြားသည့်ခီးဖြစ်ပေ၏ရှောင်းလာဟောင်းကလန်ဒန်မြို့မှလန်သေးလန်မွာကလေးများကိုအံ့ဩလောက်အောင်နှံ့ဆက်သူဖြစ်လျာယခုတစ်ခေါက်တွင်မူရှောင်းလာဟောင်းသည်ကျွန်တော်၏စိတ်တွင်ရှိမည်ဟုမထင်ခဲ့ဘူးသောမြင်ဆောင်များတထာရံများကြားမှဖြတ်၍လျင်မြန်စွာလျှောက်လာခဲ့လေ။နောက်ဆုံး၌ကျွန်ုပ်တို့သည်မဲမောင်ညစ်ပတ်သောအိမ်များတစ်ပတ်တစ်ချက်တွင်ရှိသည့်
လန်ဒလန်သို့ထွက်လာခဲ့ကြကထိုမှမန်ချက်စတာလန်ထိုမှဘလင်းဖို့လန်သို့ရောက်လာခဲ့ကြလေ၏ထိုလန်သို့ရောက်သည့်အခါတွင်ရှားလာဟုံးသည်ပြင်းပြောင်းသည့်လမ်းကြားလေးတစ်ခုထဲသို့ချိုးဝင်ခဲ့ပြီးနောက်လူသူကင်းမြတ်သည့်ဝင်းတစ်ခုထဲသို့တကားပေါက်လေးတစ်ခုမှဝင်ရောက်ခဲ့ကအိမ်တည်း၏နောက်ဖေးတကားကိုတောက်တချောင်းဖြင့်ဖွင့်လိုက်လေ၏ကျွန်ုပ်တို့နှစ်ယောက်အိမ်ထဲသို့ရောက်သည့်အခါတွင်ရှားလော့ဟုံးသည်တကားကိုအတွဲမှပိတ်လိုက်လေ၏အိမ်ထဲတွင်မန်းမောင်လျက်ရှိလေ၏တို့ရတွင်ထိုအိမ်မှာလူမနေသည့်အိမ်တစ်လုံးဖြစ်ကြောင်းသိသာနိုင်ပေ၏ကျမ်းမြင့်သည်ခြေချားလိုက်တိုင်းတကြွကြွမြည်လျက်ရှိလေ၏ကျွန်ုပ်သည်အမောင်ထဲတွင်လက်ကိုဆန်တန်း၍ဆန်းကြည့်လိုက်ရာနယံကက်ဆက်ကူများဖွာရကျဲအောင်ကွာကျနေသည့်နယံကိုဆန်းမိလေ၏သလဟောင်း၏သေးထွက်အေးဆက်သောလက်ချောင်းများသည်ကျွန်ုပ်၏လက်ကဝတ်ကိုလာဆုပ်ကာရှည်လျားသည့်ဇဉ်ညံတစ်လျှောက်အတိုင်းဆွဲခေါ်သွားရာနောက်ဆုံး၌ကျွန်ုပ်သည်တက္ကမ၏အထက်လေဝင်ပေါက်မှတိုးဝင်လာသောအလင်းရောင်မိန်မိန်ကလေးတစ်ခုကိုမြင်ရလေ၏ထိုနေရာသို့အရောက်ညာဘက်သို့ချက်ချင်းချိုးလိုက်ပြီးလျှင်အတောက်တန်းကျဲသည့်ခန်းကျဲကြီးတစ်ခုထဲသို့ရောက်သွားကြလေ၏လမ်းမမမီးရောင်ထိုးလျက်ရှိသဖြင့်အခန်းထဲကောင်တွင်အနှဲငယ်လင်းနေသည့်တိုင်အခန်းထောင်များတွင်မောင်မွဲကဘာကူမျှမမြင်ရဘဲရှိလေ၏အနေနားတွင်မှန်အိမ်စတည်လို့လည်းမရှိစေတင်းမောက်မှာဖုံမောက်တို့တတ်ထက်တင်လျက်ရှိရကတင်းမောက်ပေါင်ပေါင်တွင်ကျွန်ုပ်၏လက်ချောင်းရများကိုထင်ထင်ရှားရှားမြင်ရပေ၏ရှားလာဟုံးသည်ကျွန်ုပ်၏ပကုံးကိုကန်လိုက်ပြီးနောက်နားနားသို့ကပ်၍လေတံကလေးဖြင့်ထို့တို့ဘယ်ခုရောက်နေသလဲသိရလားကျွန်ုပ်သည်လမ်းမီးရောင်ကြောင့်ခက်မမင်လင်းနေသောပြတင်းပေါက်ကိုလှမ်းကြည့်လိုက်ရင်ဘေကလန်ကိုရောက်နေတာမဟုတ်လားဟုတ်တာပေါ့ဗျတို့တိုက်ခန်းနဲ့ငနဲ့ချင်းဆိုင်မှာရှိတဲ့ကင်ပတန်တိုက်ကြီးကိုရောက်နေတာဗျဒီဆက်မအောင်ကျွန်တော်တို့ကဘာကိစ္စလာကြတာလဲဟောဒီကနေကြည့်ရင်ရှုပ်ခွင့်ရှုပ်ခွက်အားလုံးကိုမြင်ရလို့ဗျပြုတ်ဝစင်ပြတင်းပေါက်ကိုအတာကတ်ကြည့်လိုက်စမ်းခမည်းကိုအပြင်ကလူမမြင်သေးနဲ့အဲ့ဒီကနေပြီးကျုပ်တို့စွန်စားကန်းကလေးတွေမွေးဖွားရဖြစ်ခဲ့တဲ့ကျုပ်တို့နေခဲ့တဲ့တိုက်ကန်းကိုလှမ်းကြည့်လိုက်စမ်းခမည်းနဲ့ကွဲသွားတာ၃နှစ်တောင်ရှိပြီဆိုတော့ခမည်းကိုအာသိမ့်လောက်အောင်လုံးမလုံးနိုင်ပါတော့မလားမသိဘူးကျွန်ုပ်သည်ရှေ့သို့တိုးလာကကျွန်ုပ်နေထိုင်ခဲ့ဘူးသည့်ဘေကာလန်တိုက်ခန်းမှပြတင်းပေါက်ကိုလှမ်းကြည့်လိုက်မိသည်ပြတင်းပေါက်သို့ကြည့်လိုက်သည့်ခါ၌ကျွန်ုပ်မှအာအာသင့်လွန်လာသည့်အတွက်ရောင်၍မအောင်လိုက်မိစေရန်မနှဲချုပ်တီးထားလိုက်ရလေ၏ခန်းစည်းများကိုဆွဲချထားပြီးအခန်းထဲတွင်မိရွယ်ထိုင်နေအောင်ထွန်းထားသည်ကိုမြင်ရလေ၏အထက်တွင်လူတစ်ယောက်ထိုင်နေရှိသောပုံစံသည်နောက်ခံမှမေးရောင်ကြောင့်ပြတင်းပေါက်ခန်းစည်းပေါ်တွင်လာ၍အရိပ်ထင်နေရရှိလေ၏ဦးကောင်းကိုမောက်ထားပုံအခုံးများ၄တောင်ကျနေပုံမျက်နှာကျပုံတို့မှာနည်းနည်းမှမမားနိုင်စေမျက်နှာကိုတစ်ပတ်သို့လှည့်ထမ်းနေရတို့ပုံစံမျိုးမှာကျွန်တို့အဖိုးဖွားများအမျက်တနိုးချိတ်ဆွဲလေးရှိသောဘေးတိုက်အရိပ်ပုံမကြီးကားမျိုးနှင့်ဒူးနေလေ၏ထို့ပုံမှာရှားလောင်ဟောင်း၏ပုံတို့အစစ်ဖြစ်လေ၏ကျွန်တို့မှာလောစွာအားသင့်လျက်ရှိသဖြင့်ရှားလောင်ဟောင်းကိုယ်တိုင်ကျွန်တော်အနည်းတွင်ရက်နေခြင်းဟုတ်မဟုတ်သိကြအောင်သူ့ကိုယ်လုံးကိုပင်လှမ်း၍ဆန်းလိုက်မိသည်ရှားလဟုံးမှာအတံမထွက်အောင်ကြက်ရင်လျက်ရှိသဖြင့်တကိုယ်လုံးသုတ်ရန်လျက်ရှိလေ၏ဘယ်နဲ့လဲဗျထောက်ချိုးနေကျွန်တော်ဖြစ်အံ့လို့မဆုံးဘူးဗျကျုပ်ဘလောက်ပဲအသက်ကြီးကြီးထုံးကံကိုဘလောက်ဆွဲဆွဲဟိုတုန်းကအစွမ်းဆောင်ကလေးတွေတော့ကြံမာသေးတယ်ဗျကျုံနဲ့မတူဘူးလားဘယ်နဲ့လဲထောတော့ပြောဆိုလင်းရှိစဉ်အနုပညာရှင်သည်သူ့အနုပညာကိုဂုံယူဝင်ကြွားစွာပြောတတ်ကဲ့သို့ရှားလဟောင်း၏အတန်တွင်လည်းထိုသဘောတတ်ဝင်နေခြင်းကိုကျွန်ုပ်သတိပြုလိုက်မိပြီဖျားဆူးပါသေးဗျာကျွန်တော်ဖြစ်ပြောလို့သာယုံရတယ်ခမည်းမခမည်းအစ်စ်ပါဂရိနိုဘယ်ကပြင်သစ်ဗဘူးစီယာမွန်စီယာအော်စကာမူနီးယားရဲ့လက်ရာဗျကျုပ်ပုံကိုကြည့်ပြီးဖျောင်းနဲ့ထူတာလား။ကျန်တာတွေကတော့ညနေကတိုက်ခန်းသွားပြီးက
ကျုပ်ကိုယ်တိုင်ပြန်ထားခဲ့တာ။ညနေစမအောင်။ဘာဖြစ်လို့ဒီလိုလှုပ်ထားရလဲဗျ။ခက်လိုက်ပါပြီးတော့ကုလို့ရဲ။ကျုပ်တက်ခန်းမှာကျုပ်မရှိပေမဲ့ကျုပ်ရှိနေတယ်လို့ထင်ရအောင်။တချို့လူတွေကအယောင်ပြထားခြင်းလို့ဗျ။ဘာလဲ။ခမည်းတက်ခန်းကိုစောင့်ကြည့်နေတယ်ထင်လို့လား။ထင်တာမဟုတ်ဘူးဗျ။စောင့်ကြည့်နေတယ်ဆိုတာသိကြလို့။ဘယ်သူတွေကစောင့်ကြည့်နေကြလဲ။ကျောက်ရဲ့ရန်သူတော်ဟောင်းကြီးတွေလေဗျ။ဝိုင်ခင်မဲ့ရတုပုံကြီးတွေကြာသွားတဲ့ဂိုင်းကောင်းဆောင်ကြီးရဲ့ချစ်စရာကောင်းတဲ့ဂိုင်းကစောင့်ကြည့်နေတာဗျ။ကျောက်မသေးသေးဘူးဆိုတာသူတို့ပဲသိတယ်ဗျ။သူတို့ကလွှဲရင်တခြားဘယ်သူမှမသိဘူးဆိုတာခမည်းမှတ်ထားပါ။ဒီတော့တနေ့နေ့မှာကျောက်ကကျောက်နေတဲ့ဘေကာလန်းငါတိုက်ခန်းကိုပြန်လာမှာပဲဆိုတာသူတို့တွေ့ထားတယ်။ဒါကြောင့်ကျောက်ခန်းကိုအမြဲစောင့်ကြည့်နေတာ။ဒီနေ့မနေ့တော့ကျုပ်ပြန်ရောက်လာပြီဆိုတာသူတို့တွေ့သွားပြီခမရဘယ်လိုလုပ်ပြီးသိရလဲပြတင်းမောက်ကနေလှမ်းကြည့်လိုက်တော့သူတို့စောင့်ကြည့်ခိုင်းထားတဲ့လူကိုကျုပ်မှတ်မိလိုက်တာပေါ့ဗျလူကတော့ဘာမှဂိူးဆိုင်လို့တက်လို့မဟုတ်ပါဘူးနာမည်ကပက်ကာတဲ့ဟိုတုန်းကတော့လမ်းတမျပေါ့ဗျဘာကြာကောင်းကောင်းမှုတ်တတ်တယ်အေးလေကျုပ်ကသူ့ကိုတော့ဒလောက်ဂိူးမဆိုင်ပါဘူးဒါပေမဲ့သူနောက်ကလူကတော့แหน่แน่လို့မဟုတ်ဘူးလန်ဒန်မြို့မှာအစိုးဆုံးအကောင့်တစ်ဆုံးရာဇဝဲကောင်ဖြစ်ပြီးရေတကွန်ကြီးနဲ့ကြာတည်သွားတဲ့မော်ရီယာတီရဲ့မိတ်ဆွေကြီးအဲ့စစ်ဒီနေ့တွတ်တွတ်နောက်ကိုလိုက်နေတာအဲ့ဒီလူကိုယ်တိုင်ပဲဗျတွတ်တွတ်ကသူနောက်ကိုပြန်လိုက်နေတယ်ဆိုတော့မသိသေးတဲ့လူကလည်းအဲ့ဒီလူပဲဗျကျွန်တော်ဒီမိတ်ဆွေကြီးရှာလော့ဟောင်းရဲ့အကျန်းစီများမှာတဖြည်းဖြည်းထင်ရှားလာခဲ့လိမ့်မည်တော်စီမံကိန်းမှာအချားမဟုတ်ရှားလာအောင်သည်ဒီရင်ကြီးပေါ်မှနေ၍သူ့အားစောင့်ကြည့်နေသူများကိုပြန်ကြည့်လျက်ရှိပြီးသူ့ကိုလိုက်နေသူများအားပြန်၍လိုက်နေခြင်းပင်ဖြစ်လေဘေကာလန်းရှိအခန်းမှအရက်ရှိရှိပမင်ပပတရန်၏အရှိန်မှငစားချထားခြင်းဖြစ်ပြီးကျွန်ုပ်တို့မှမုတ်ဆိုးများဖြစ်ကြလေကျွန်ုပ်တို့သည်အမောင်းထဲတွင်တိတ်ဆိတ်စွာရမ်းလျက်ရှိရာမှလမ်းမောက်တွင်ဖြတ်တန်းသွားလာလျက်ရှိသောလမ်းသွားလမ်းလာများကိုကြည့်လျက်ရှိလေ၏ထိုညမှာစူညံ၍လေပင်တိုက်ခတ်သောညတညဖြစ်ပြီးလေသည်လမ်းမတစ်လျှောက်တွင်တရှိရှိမီ၍တိုက်ခတ်လျက်ရှိလေ၏လမ်းသွားလမ်းလာများမှာလေစည်းများခေါင်းစုံများကိုဝတ်ဆင်ကထိုမှအိမ်မှသွားလာလျက်ရှိကြလေ၏တကြိမ်ကြိမ်၌မူအချို့လူများကိုရခင်ကမြင်မှုပါသည်ဟုကျွန်ုပ်စိတ်တွင်မှတ်ထင်လိုက်မိသည်အထူးသဖြင့်အလမကန်အဆောက်အဦတစ်ခု၏လေကားရင်းကိုခိုး၍လေကွဲရက်နေသူနှစ်ဦးကိုမြင်ရလေ၏ကျွန်ုပ်သည်ရှားလော့ဟောင်းအားသူနှစ်ဦးကိုပြသေးတော်လဲရှားလော့ဟောင်းသည်စိတ်မရှိဟန်ဖြင့်ကျွန်ုပ်ပြောသည်ကိုဂိမပြုတ်ဘဲလမ်းမကိုသာစူးစိုက်ကြည့်လျက်ရှိလေ၏တကြိမ်ချင်းတွင်မူရှားလော့ဟောင်းသည်ခြေတော့ကိုထုံမအိမ်မှရွေလျားကနယံကိုလက်ချောင်းကလေးများဖြင့်ခေါင်းလျက်ရှိလေ၏ဤသည်ကိုထောက်၍ရှားလာဟောင်းမှာမျော်လင့်ထားသည့်အတိုင်းမှဖြစ်လာသည့်အတွက်တစားထက်တစားကနာမငိန်ဖြစ်လာကြောင်းထင်ရှားလာခဲ့လေပြီ။သကောင်းသားနိလသည့်ခါတွင်ကလမ်းမတွင်လည်းလူသွားလူလာပါသည့်ထက်ပါလာခဲ့လေပြီ။ရှားလာဟောင်းမှာစိတ်ကိုချုပ်တီးခြင်းကမစွမ်းနိုင်တော့ပဲအခန်းထဲတွင်ခေါက်တောက်ခေါက်ပြန်ရှောက်လျက်ရှိလေ၏။ကျွန်ုပ်သည်တစ်ဖက်မျက်နှာချင်းဆိုင်ရှိကျွန်ုပ်တို့တိုက်ခန်းမှမီးရောက်များကိုလှမ်းကြည့်လိုက်ရင်ရှားလာဟောင်းအားတစုံတရာပြောရန်ပြင်လိုက်စဉ်မြင်ရသည့်ရှုခင်းကြောင့်ဘာကောမှပြောနိုင်တော့ပဲဖြစ်ရလေ၏ကျွန်ုပ်သည်ရှားလော့ဟောင်း၏အင်ကြီးလက်ကိုဖမ်းဆွဲထားလိုက်ရင်ဖြုတ်ဟုတ်မြင်ရလားအရိတ်ကလေရွေ့သွားပါကလားယခုအချိန်၌ကစသောကရှားလော့ဟောင်းတရံလှုပ်ထားသည့်အယုတ်သည်ဘေးလိုက်မဟုတ်တော့ပဲကျွန်တော်ဘက်သို့ကြောပေးလျက်ရှိလေပြီရှားလော့ဟောင်းသည်တကယ်ငါတဲ့အသက်3နှစ်ကကြီးလာပြီဖြစ်တဲ့အချိန်စိတ်ဆက်မြဲမမိလောက်တွေးခေါ်နိုင်လည်းမရှိသူတယောက်အားစိတ်တုံမြဲဖြစ်နေသည်ကိုတွေ့ရပြီ။လောက်မှာပေါ့ဗျ။ဘာမှမလုပ်တဲ့အယုတ်ကြီးကိုတွားထားပြီးဒီယုတ်ကြီးနဲ့ဥရောပမှာညံသွားဆောင်ဆိုတဲ့ငနေတွေကိုတွားထောင်ပန်းလို့ရပါမလား။ဒီလိုလုပ်ရအောင်ကျုပ်ကငတုံးမှမဟုတ်တာ။ကျုပ်တို့ဒီခန်းနဲ့ရောက်တာနှစ်နာရီရှိပြီ။ဒီနှစ်နာရီအတွင်းမှာအချင်းဖွားကြီးမစ္စဟဆန်ကအယောက်ကိုနေရာရွှေ့ပေးတာချစ်ချင်အောင်ရှိပြီ
15 မိနစ်တစ်ချိန်ရွှေ့ပေးနေတာပဲအရောက်ကိုကွယ်ပြီးရွှေ့ပေးနေတော့သူ့အရိုက်ကိုတော့ဘယ်မြင်ရမှာမလဲဟောရှားလာဟောင်းသည်ပင်သက်ကိုအပါတရရှူလိုက်ရှားလာဟောင်း၏လက်ပင်သည်အနှံ့ငယ်ဆင်းသွားကရှေ့တူယူသို့အာယုံစူးစိုက်ကြည့်လျက်ရှိခြင်းကိုလမ်းမှဖြာချနေသောခက်မမင်အလင်းရောင်တွင်မြင်ရလေ၏စစကလေကားရင်တွင်လေကွဲနေသည့်လူနှယောက်မှထိုနေရာတွင်ပင်ရှေကောင်းရှိမည်ဖြစ်တော်လဲ၎င်းတို့ကမမြင်ရတော့ကြေယခုချိန်၌လူတယောက်ထိုင်းနေသည့်တံပေါင်းနေသည့်မင်းချင်းဆိုင်တိုက်ကမ်းပြတင်းပေါက်ခန်းချင်းလေးမှတပါပတ်ဝန်းကျင်တစ်ခုလုံးမှမှောင်မဲတိတ်ဆိတ်သွားကြလေပြီချက်ချင်းဆိုသလိုပင်တုတ်တုတ်တုတ်ဖြင့်ဆရာထက်တန်စွာပြောဆိုနေသည့်စကားသံများကိုတိတ်ဆိတ်နေသည့်အမှောင်ထဲမှကြားရလေ၏ရှားလာဟောင်းသည်ကျွန်တော်ကအခန်းထောင်ရှိပို၍မှောင်သောနေရာသို့ဆွဲခေါ်သွားကစကားပြောဆိုခြင်းမပြုရန်ကျွန်ုပ်၏ပါဇက်ကိုလက်ဖြင့်အုပ်ထားလိုက်သည်ကျွန်ုပ်နှုတ်ခမ်းကိုလာထိသည့်ရှားလာဟောင်း၏လက်ချောင်းများတုံရင်လျက်ရှိခြင်းကိုသတိပြုလိုက်မိလျာကျွန်ုပ်မိတ်ဆွေသည်အိမ်မြဆဲလုံရှားနေပုံကိုကျွန်ုပ်ယခင်ကတခါမျှမတွေးခဲ့ဘူးသေးချေကျွန်တော်ရှေ့ရှေ့လမ်းမကြီးပါမူခါလန်ကဲ့သို့ပင်မှောင်မဲတိတ်ဆိတ်လျက်ရှည်စဲဖြစ်လေ၏တို့ရတွင်ချက်ချင်းဆိုသလိုပင်ကျွန်ုပ်သည်တစုံတရာကိုသတိပြုလိုက်မိ၏ရှားလာဟောင်း၏အာယုံမှာကျွန်ုပ်ထက်ထက်မြက်သည့်လျောက်ထိုအတန်ကိုခွဲခြားပြီးဖြစ်လေပြီခြေကိုဖော်နှင်းလာသည့်အတန်တန်သည်ကျွန်ုပ်တို့ဝင်ရောက်လျက်ရှိသောအင်ကြီး၏နောက်ဖေးဘက်မှထွက်ပေါ်လာလေ၏ထို့နောက်တကားဖွင့်သံတကားကိုပြန်ပိတ်တံတို့ကိုလည်းကြားရလေ၏ခဏကြာသည့်ခါတွင်ဖော်နှင်းလာသည့်ခြေတံသည်ဈဉံတစ်လျှောက်မှပေါ်ထွက်လာသည်ခြေတံမှာဖော်နှင်းလာသည့်ခြေတံဖြစ်သည့်အတိုင်းတိတ်ဆိတ်၍လူသည်ကွင်းမဲ့နေသည့်အင်ကြီးရက်တွင်မူအတိုင်းသာကြားနေရလေ၏ရှားလာဟောင်းသည်နယံကုန်ပြီးကပ်၍ထိုင်ချလျာကျွန်ုပ်မှလည်းသူနည်းတို့လိုက်လို့ရင်ခြောက်လုံးမျိုးကိုလက်ဖြင့်အုပ်ထားလိုက်မိလေ၏မောင်နှင်းတို့စူးစိုက်ကြည့်လိုက်သည့်ခါတွင်ဖွင့်ထားလျက်ရှိသည့်ဒကမာကြီးနည်းရှိမဲမောင်သောအရိတ်ထဲတွင်လူရိတ်တံတစ်ခုကိုခက်ရင်းရင်းမြင်လိုက်ရလေ၏တော်ရိတ်သည်ခဏမျှရက်နေပြီးနောက်ရှေ့သို့တွားသွားလာကအခန်းထဲသို့ဝင်လာခဲ့လေ၏တော်ချိန်၌ထိုတံမှာကျွန်ုပ်တို့နှင့်သုံးကဲ့ကွာခန့်သို့ရောက်နေလေပြီကျွန်ုပ်သည်ထိုတံကိုခေါင်းအောက်ရန်အသက်ပြင်လိုက်မိသေးတော်လဲထိုတံမှာကျွန်ုပ်တို့ရှီမန်းကိုမသိသေးဟုသတိရလိုက်မိသဖြင့်မနဲ့ထိန်ချုပ်ထားလိုက်ရပြီတို့လူသည်ကျွန်ုပ်တို့အနီးမှဖြတ်တန်းကပြတင်းပေါက်နားသို့ရောက်လင်ကိုကိုအနှမ်းငယ်မတ်၍ပြတင်းပေါက်ပေါင်မှမှခေါင်းပြူပါတစ်ဖက်ဘေးကလမ်းရှိတိုက်ခန်းကိုနှမ်းကြည့်လျက်ရှိလေတို့ချိန်၌ကလမ်းမမှမိရောက်များဖြာချမ်းလျက်ရှိသည့်အတွက်တို့လူကိုကျွန်ုပ်တို့ကောင်းကောင်းမြင်နေရလေပြီတို့လူမှာအလွန်စိတ်တုန်လှုပ်ခြောက်ခြားနေရရှိလေတို့လူ၏မျက်လုံးနှလုံးသည်တစ်ဖြတ်ဖြတ်လန်းလျက်ရှိပြီးမျက်နှာမှကြွက်သားများမှလည်းတလုံးလုံးဖြစ်လျက်ရှိကြလေ၏တို့လူမှာအသက်ခက်ကြီးဖြစ်ပြီးနှောင်ရန်ထင်းထင်းနှစ်ဖူးကြကြံနှင့်မောက်ဆိတ်ဖြူဖြူများထူထပ်စွာပေါင်းလျက်ရှိသောအသက်ကြီးကြီးလူတစ်ယောက်ဖြစ်သည်ကိုတွေ့ရလေ၏တို့လူသည်ဇာတ်ရုပ်များနှင့်တွင်စောင်းလျက်ရှိသောအော်ပရာအုပ်ထုပ်ကိုနောက်သို့ခက်လန်လန်စောင်းထားပြီးကောက်ဝဲညီရှေ့ကျက်သေးများကိုဖြုတ်ထားသည့်အတွက်ဖြူဖွေးတောက်ပနေသောညနေခင်းဝတ်ဆက်အင်းကြီးကိုမြင်ရပြီအသားမှာအနှမ်းငယ်ညူ၍မျက်နှာတွယ်ပြီးလင်မျက်နှာပေါ်တွင်လည်းအရေးချောင်းတို့နှဆိုင်စွာပေါ်လျက်ရှိလေလက်ထက်တွင်ကင်ထားသည့်ဒေါက်တာချောင်းနှင့်တူသည့်ယာကိုကျမ်းမော်တို့ချလိုက်တို့ရတွင်ကျမ်းမော်တို့ချလိုက်သည့်ခါ၌တတုတံပေါက်နေသည်ကိုကျွန်ုပ်သတိပြုလိုက်မိထို့နောက်တို့လူသည်အပေါ်ကောက်အင်းကြီးထဲမှခန္လင်းလေးအရာဝတ္ထုတစ်ခုကိုထုတ်ကာအလုံများလျက်ရှိပြီးနောက်ဆုံးတွင်မှမောင်းချသွားသည့်နယ်ခြောက်ခနဲမြေတံတစ်ခုကိုကြားလိုက်ရလေထို့လူသည်ကြားမြင်မှာတွင်ဒူးထောက်ထိုင်ကရှေ့သို့ကုန်း၍မောင်းနှံနှင့်တူသောအရာတစ်ခုကိုအာကုံဆွဲတင်လျက်ရှိလျာတကြည်ကြီးမြင်းနေတံတစ်ခုကိုကြားရပြီးအဆုံး၌ခြောက်ခနဲအန်ချသွားသောမျိုးတစ်ခုကိုကြားလိုက်ရပြန်၏ကိစ္စအလုံးပြီး၍မတ်တပ်ရန်လိုက်သည့်ခံတွင်သူနဲ့တဲ့တွင်ကင်ထားသည့်ယာမှာပုံမကျပမကျဖြစ်နေသည့်တင်တစ်ခုကိုတတ်ထားသည့်တနက်တလက်ဖြစ်ကြောင်းတွေ့ရလေ၏ထို့သူသည်သ
တနက်ကိုခါချိုးလိုက်ပြီးနောက်တစုံတရာကိုထန့်နေပြီးလင်မောင်းချိုးကိုပြန်ပိတ်လိုက်လေတို့နောက်ပြန်ထိုင်လိုက်လျက်တနက်ပြောင်းကိုပြတင်းပေါက်ပေါင်ပေါင်တွင်တင်ပြီးချိန်နေလေတို့လူဤမုတ်ဆိတ်မွေးများသည်တနက်တင်ပေါက်တွင်တွဲလောင်းကြောက်လျက်ရှိပြီးမျက်လုံးများမှာစူးစိုက်ကြည့်လျက်ရှိခြင်းကြောင့်တဖြက်ဖြက်လက်နေသည်ကိုမြင်ရလေတနက်တင်ကိုပခေါင်းတွင်နေရာတကျတင်ပြီးသည့်ခါကျမှတို့လူသည်စိတ်သက်သာသွားသည့်ဟန်တပ်ပင်းကြီးတစ်ချက်ကိုချလိုက်ပြီးဝေကာလန်းတိုက်ခန်းသတင်းပေါက်တွင်ထင်းနေသည့်အရိတ်ကိုအတန်ကြာမျှချိန်နေလေသည်ထို့နောက်မောင်းကိုဖြုတ်ဆွဲလိုက်လျာရွှေကနန်းညီသွားတန်နှင့်တူဝေကာလန်းတိုက်ခန်းမှသတင်းပေါက်မှန်များကွဲကြသွားတန်တို့ကိုချရလေသည်ချက်ချင်းဆိုသလိုပဲရှားလော့ဟုံးသည်တို့လူကိုနောက်ကျောင်းမှနေ၍ကြားခုံအုပ်လိုက်သလိုခုံအုပ်လိုက်ပြီးနောက်ပေါင်းလျက်လဲကြသွားအောင်ပြင်းလဲလိုက်လေ၏ထို့လူသည်ချက်ချင်းယုံထလာကရှားလာဟောင်း၏လက်ဝန်းကိုညှစ်လျက်ရှိသည်ကျွန်ုပ်ကခြောက်လုံးမြူးတင်နှင့်နောက်မှခေါင်းကိုတအားရိုက်ချလိုက်သည့်အတွက်ကျမ်းမော်သို့ပုံကျသွားလေ၏ထိုခဏ၌ပလက်ဖောင်းမှပြေးလာသောခြေတံများကိုကြားလိုက်ရကယူနီဖောင်းကိုပလက်နှစ်ယောက်နှင့်အရဲဝတ်အရဲစားဝတ်ထားသည့်စုံနောက်တစ်ယောက်တို့သည်ရှစ်တကမကြီးမှနေ၍ခန်းထဲသို့ဝင်ရောက်လာကြလေ၏ပြုတ်လက်စထရိတ်တို့တွေလားဟုတ်တယ်မစ္စတာဟုတ်ကျွန်တော်ကိုယ်တိုင်လိုက်လာတာခမ ्या ကိုလန်ဒန်မှာပြန်တွေ့ရတာဝမ်းတန်လိုက်တာဗျာခမ ्या တို့မှာဘေးပန်းကအကူကြီးလုံးနေလိမ့်မယ်ဆိုတာသိလို့ပြန်လာတာပေါ့ဗျာလန်ဒန်မြို့ကြီးမှာတနစ်ထန်းလင်လက်သက်မပေါ်တဲ့လူတတ်မှုတုံးမှုဖြစ်ရတယ်ဆိုတာတဲမကောင်းလာဘူးပေါ့တိုးတော့လေမော်လက်ဆဲလူတက်မှုမှာခမားလုံးလိုက်ပုံလေးရတော့အဲပိုင်မာပေးတယ်ဗျာကျွန်ုပ်တို့ဒီထိုင်ရမထားလိုက်ကြရဲ့ကျွန်ုပ်တို့ဖန်စီထားမိသည့်တရခံကအသက်ကိုပြင်းစွာရှူရင်အာခွန်ဗလာကောင်းသည့်ပလေးနှစ်ယောက်တပတ်တစ်ချက်စီရန်လျက်သားရှိနေလေပြီထိုချိန်၌လမ်းသွားလမ်းလာအချို့ဝိုင်းအောင်လာကြလေရှားလာအောင်သည်ပြတင်းပေါက်စီတို့သွားကပြတင်းပေါက်ကိုပိတ်လိုက်ပြီးလင်ခန်းစီများကိုဆွဲချထားလိုက်လေအစရိတ်ကပြောင်းနိုင်ကိုထုံးလိုက်သဖြင့်ပလေးနှစ်ယောက်ကလည်းအကာအောက်ထားသည့်၎င်းတို့၏လက်ဆွဲမှန်များကိုဖွင့်လိုက်ကြလေထိုချိန်၌ကကျွန်ုပ်တို့သည်ကျွန်ုပ်တို့၏အကျဉ်းသားကိုကြည့်ရှုအကဲခံနိုင်နေပြီကျွန်ုပ်တို့ဘက်သို့လှည့်ကြည့်လိုက်တော့ထိုလူ၏မျက်နှာမှာအလွန်ခွန်အားကောင်းသည့်မျက်နှာမျိုးဖြစ်သည့်အတိုင်းရက်ဆက်ကြမ်းကြုတ်သည့်မျက်နှာမျိုးဖြစ်လေ၏ထိုလူမှာဉာဏ်ပညာရှိသူတို့၏နှဖိုးပြင်မျိုးရှိ၍စိတ်အလိုကိုလမ်းမြမေယိုမျိုးချစ်သူဖြစ်သည့်လျောက်အကောင်းကိုဖြစ်စေအဆိုးကိုဖြစ်စေလုံနိုင်စွမ်းရှိသည့်လူမျိုးတစ်ယောက်ဖြစ်လေ၏တို့ရတွင်ရက်ဆက်သည့်ပြားလန့်လန့်မျက်လုံးများတွဲကျနေသောမျက်ခုံများထင်းထင်းကြီးပေါင်းနေသည့်နှကောင်းချွန်ချွန်ငင်းနေကြမျက်မှောင်ကုတ်ထားသဖြင့်အရေးကြောင်းတို့ပေါင်းနေသည့်နှဖူးပြင်တို့ကိုကြည့်၍ထိုလက္ခဏာများမှာလောစွာအန္တရာယ်ကြီးသူတစ်ယောက်ဖြစ်ကြောင်းကိုအလွယ်တကူသိသာနိုင်ပေ၏ထို့လိုသည်ကျွန်ုပ်တို့အားလုံးကိုအရေးတားဟန်မရှိဘဲရှားနာဟောင်း၏မျက်နှာကိုသာစိုက်ကြည့်လျက်ရှိလျာသူမျက်နှာဟောတွင်မောင်းတီးခြင်းနှင့်အံ့ဩခြင်းတို့ရောလျက်ရှိသည်ကိုမြင်ရလေ၏အလကားလူတတော်ကောက်ချစ်ရုံမှလည်းလူဟုတဖဖရွတ်ဆိုလျက်ရှိလျက်ရှားလာဟောင်းသည်ကျေမွနေသည့်သူအင်ကြီးကော်လာကိုလက်ဖြင့်ပုတ်တရင်ခရီးတို့မည်သည်ချစ်သူတို့၏တွေ့ဆုံခြင်းနှင့်အဆုံးသတ်ကြ၏ဆိုတဲ့စကားပုံလေးရှိသားပဲပုံမူကြည့်ရဲ့ရတကုန်ကြီးပဲတောင်ကျော်ပေါ်မှာကျုပ်အမောပြေလဲနေတော့ခမားတို့ဂရုစိုက်ကြည့်တာကိုခံခံရပြီးတဲ့နောက်မှာခမားမျက်နှာကိုမြင်ရဖို့အခွင့်ရတော့မှမဟုတ်ဘူးလို့ကျုပ်ထင်ခဲ့တာပုံမူကြည့်မှာရှားလာဟုံကိုစားမတက်ဝါမတက်ကြည့်နေရင်ကတော်တော်ကောက်ကြည့်ဇုံမှလည်းလူအလကားလူဟုတပြေးတောက်တောက်မြည်တွန်လျက်ရှိလိမ့်မည်အော်ခမားတို့ကိုဒီပုပ်ကိုကြီးနဲ့မိတ်ဆက်မပေးရသေးဘူးဗျဟောဒီပုပ်ကိုကြီးကဘယင်မိုင်းရဲ့အိန္ဒိယတက်မတော်မှာအမှုထမ်းခဲ့တဲ့ပုံမိုးကြီးစီဘက်စတီယန်မိုရန်နဲ့ဗျသူတို့ရဲ့အင်ပါယာအရှေ့ချမ်းမှာတော့တော့ပြစ်တဲ့နေရာမှာသူ့လောက်လက်ဖြောင်းတဲ့သူတယောက်မှမပေါ်ဘူးသေးဘူးဗျခုထိပုံမိုးကြီးလောက်ကြားကောင်းရင်များများဖြစ်ခဲ့ဘူးလေလို့လဲတယောက်မှမရှိသေးဘူးနော်ပုံမိုးကြီးကျုပ်ပြောတာမှန်ပါတယ်နော်ကျောက်ဆရာကောင်းသည့်ထိုလူကြီးမှာမြေတုံးမြတ်မပြောဘဲ
ရှာလာဟောင်းကိုသာစဲစဲကြီးဆက်ကြည့်လျက်ရှင်လေတောက်ပြောင်တောင်းမြန်လုံးထိုးထိုးထောင်းထောင်းဖြစ်နေတော့မုတ်စိတ်မွေးကြီးရုံးနဲ့ပုံမူကြီးမူရန်ကိုကြည့်ရတယ်မှာသူကိုယ်တိုင်ပဲကြားတကောင်နဲ့တူးနေလေအင်းတလောက်ကြွနေတဲ့မုတ်ဆိုးကောင်းကြီးတယောက်ကိုတက်တက်တတကလေးနဲ့ဖမ်းနိုင်တဲ့အတွက်တော့အဲနဲ့အံအောင်မိတဲ့ဗျတလောက်တော့ပုံမူကြီးလည်းတိဖို့ကောင်းတာပေါ့ပုံမူကြီးတော့ကြားပြတ်ထွ
ပြည့်ရတယ်မဟုတ်လားပြီးတော့လေကိုတနက်ကတခုခုဖြစ်ရင်ဒိုရီမဟုတ်ပြစ်မှတ်လွဲသွားရင်အစင်သင်းပြစ်နိုင်မှုအချားမုတ်ဆိုးတွေကိုလည်းအရန်ထားပြီးကြားပြည့်ရတယ်မဟုတ်လားခုဟောဟိုဘေကာလန်ကလူမနေတဲ့ကြောက်တိုက်ခံကလေးဟာတားအောင်ချီပြီးမြားထားတဲ့တစ်ပင်မြတ်အဲကြားတော့ခမရပေါ်လေဟာဒီကတော့ကြောက်အရန်ထားတဲ့မုတ်ဆိုးတွေပဲဗျတဘောကတော့အတူတူပဲရှားလောင်အောင်နေကျွန်ုပ်တို့ကိုလက်ညှိုးထိုးပြပြလိမ့်ဘုံမိုးကြီးမော်ရန်ဒီကြားကြီးတကောင်လုံးခိုင်းကရုံးထွက်မီလှုပ်သိမ့်တို့ရတွင်ပလေးနှစ်ယောက်ကသူ့ကိုတုံဆွဲထားလိုက်သည်ရှားလောင်အောင်ကကြောက်အံ့ဩတာတစ်ခုပဲရှိတယ်ခမားကိုယ်တိုင်တော့ဒီအိမ်လူကြီးပေါ်တက်လာပြီးပြတင်းပေါက်ကပြစ်မယ်လို့မထင်မိဘူးလမ်းမပေါ်ကနေပြီးပြစ်လိုက်မယ်ထင်တာဒါကြောင့်မို့ကျုံမိတ်ဆွေလက်ထွက်တဲ့သူ့လူတွေကိုလမ်းမမှာအဆောင်ခန်းပြစ်ခဲ့တာဒီတစ်ချက်ကလေးရလွယ်လို့ဇန်နာရင်ကတော့ကြောက်တွက်ထားတဲ့အတိုင်းပါပဲဘုံမိုးကြီးမူရန်တီစုံတော့လက်စတိတ်ဘက်သို့လှည့်၍ခင်ဗျားတို့ကြောက်ကိုဖမ်းစရာအကြောင်းရှိသလားမရှိဘူးလားဆိုတော့ကြောက်မသိဘူးပေါ့ဒါပေမဲ့ဒီလူလောင်နာထိတာတွေကိုကြောက်ဒီတိုင်းခံနေစရာအကြောင်းတော့မရှိဘူးဗျကျုပ်ဟာတရားဥပဒေရတဲ့တွင်ကိုရောက်တယ်ဆိုရင်ကျုပ်ကလည်းတရားဥပဒေရဆက်ဆံပြုမှုရလိမ့်မယ်မှန်ပါလေတိုင်မစ္စတာဟုတ်ကျွန်တော်တို့တော့ခင်ဗာအများပြောချင်သေးတယ်လေလက်စပတ်တော်လက်စထရစ်ကမေးသည်ရှားလောင်သည်အားကောင်းသည့်လေသနက်ကိုကောက်ကန်လိုက်ပြီးတေးချသောကြည့်ရှုစစ်ဆေးလျက်ရှိလေတော်တော်ကောင်းပြီတော်တော်ထိုးချတဲ့လက်နဲ့ဗျအတန်လည်းမမြင်ဘူးညစ်အားနဲ့အမတန်ကောင်းတယ်ဟောဒီတနက်ကိုပါမောက်ခမော်ရီယာတီအလုတ်ခိုင်းလို့ဘွန်ဟာရာဆိုတဲ့မျက်မမြင်ဂျာမန်မကဲနဲ့တယောက်ကစပယ်ရှယ်လုတ်ပေးလိုက်တာဗျဒီတနက်အချောင်းကိုတော်တော်ခက်ဆော့ဆော့ကလေးကကြားဦးနေပေမဲ့ကန်တွယ်ကြည့်ခွင့်တခါမှခွင့်ရေးမရခဲ့သေးဘူးကဲအဲ့ဆိုရေဒီပြန်အချောင်းတွေမမှားတော့ပါဘူးဗျဒီတနက်ကိုတေးသေးချာချာစစ်သေးပြီးအဲ့ဒီတနက်ကြည်စံကိုလည်းတေးသေးချာချာစစ်သေးဖို့အရေးကြီးတယ်ဆိုတာတော့ပဲပြောချင်တယ်ဆက်ကြပါမစ္စတာအောင်ပြီးတော့ကောအပြင်ထွက်ခါနေတွင်လက်စထရိတ်ကလမ်းမေးလိုက်ဘာနဲ့ဆွဲချက်တင်မယ်ဆိုတာတော့သိကျင်နေဗျဘာနဲ့ဆွဲချက်တင်ရမလဲမစ္စတာအောင်ရှင်းနေတာပဲဟာမစ္စတာဟောင်းကိုတက်ရန်ကြံစည်မှုနဲ့တင်ရမှာပေါ့မဟုတ်ဘူးဗျဒီကိစ္စမှာကျုပ်လုံးလုံးမပါချင်ဘူးဒီလူကိုဖမ်းတဲ့အတွက်ချစ်ကျူးချင်းချစ်ကျူးရင်ခမည်းကိုပဲချစ်ကျူးရမယ်ခမည်းနဲ့ပဲဆိုင်တာကျုပ်နဲ့ဘာမှမဆိုင်ဘူးကဲလက်စထရစ်ခမည်းရဲ့ကြွန့်ကျင်မှုနဲ့ရဲရင်မှုကြောင့်ခမည်းတို့လိုချင်နေတဲ့လူကိုရတဲ့အတွက်ခမည်းကိုချစ်ကျူးလိုက်ပါတယ်ကျွန်တော်တို့လိုချင်နေတဲ့လူဟုတ်လားဘာလို့လဲဗျခင်ဗျားတို့ပလိတ်ဖွဲ့ကြီးကအပြင်းထန်လိုက်ရှာနေကြတော့လဲခုမှတွေ့ရတဲ့လူဗျအဲ့ဒီလူကဘာလို့လဲဆိုတော့လွန်ခဲ့တဲ့လ30ရက်နေ့ညကပကလင်းနားအမှတ်6နဲ့ဒုတိယတဲ့ပြတင်းပေါက်ကနေပြီးအော်နာရိုဘီရိုနဲ့အတဲရောက်ကိုကြည်ပြောနဲ့ပြတ်သက်သွားတဲ့ဘုံမိုးကြီးစီဗက်စတီယံမိုးရံဆိုတဲ့လူပါပဲဗျသူကိုအဲ့ဒီမှုနဲ့ဆွဲချက်တင်ရနိုင်မယ်ဗျ။ကဲဝစံရေမှန်ကွမ်းနေတဲ့ပြတင်းပေါက်ကဒိစိမ့်တိုက်တာကိုခံနိုင်လို့ရှိရင်ကျုပ်အခန်းလိုက်ခဲ့ဗျ။ဟိုကျမဆဲလက်ကလေးပါလေးတောက်ရင်စကားစမြည်ပြောရတာပေါ့။ဘေကာလန်းစီကျွန်တော်နှစ်ယောက်နေထိုင်နေဘူးသည့်တိုက်ခန်းလေးမှာရှာလော့ဟောင်းအကိုမိုင်းကရော့ဟောင်းထိမ့်သိမ်းဆောက်ချမှုအရှင်ဖားကြီးမစ္စဟန်ဆန်လောလောဆယ်ထိမ့်သိမ်းထားမှုတို့ကြောင့်ချေရလက်ရမပြတ်မ
Nagu dai si ni wi i. Jano do wen dwa di ka duen. Akan ma tan si ni ya si wi i. Di si niya ma. Jakin jano do niya atu ni ga zi antai. Tu niya duen tu si ni li i. Akan na duen. Sa la ho. Ta lu wi da san ta mu miya wu. Bi lo ni di niya ma le. Jakin ga dai men si ga. Asi dui song bi ni di. Sa bu e miya ni wu le. Tu niya ma wen dui ya ni i. Na ya chi. Sao sen de ku wa nai mu. Ta saan tu miya ga be. Mi tiin siu ni ja di. Sa la ho na ke di. Amu red ma ta miya ni. Anyo sao miya wu. Ta bau ni dui ya ni i. Tu miya ma ka. Sa la ho ni sui ti zi ya miya wu le gao. Ta yo ti ta wu le gao. Si ren di di siin li wu le gao. Si ren tau si du di tu te ta di. Pa shan si ru pina ku le gao. Tu ni ya dai miya ya li i. Jo nao do yao da di chen dui. Akane nai. Lu niya yan ni di u tui ya li. Di yao ma. Jo nao do yi enxie faji misi hai san pi pi. Acha di yao ma. Jo ni niya son la gan dui a jiji to kai ma pao inge di. Sha la ho yi fong lu yo tu chi pi li i. To yo tu ma. Piyang pi tu ta di. Sha la ho yi fong lu pi pi li. Lai ya alon miang la di duet. Mai sui ji sha la ho yi ku wa hu we ten ya la pi i. ထိုရောက်ထုမှာကုံလေးတစ်ခုပေါ်တွင်တင်သားသည့်ကိုရပိုင်းရုပ်ထုပြင်လျက်ကိုဝေါ်တွင်ရှားလာအောင်ဝန်းနေကြအညီချီကြီးကိုလွှမ်းခြုံလျက်သားရှိလျက်လမ်းမမကြည့်လျင်တကယ်ရှားလာအောင်စေဟုတင်ရလေ၏မစစ်ဆိုင်ဆိုင်ဘာမှအထူးကမရှိဘူးနော်အရှိပါဦးဆုံးတော့ကြည့်ရဲ့ဆုံးတော့ကြည့်ပြောနေတဲ့အတိုင်းကျမကအချိန်တိုင်းဒူးထောက်သွားပြီးအယုတ်ကြီးကိုလှည့်ပေးတာပဲဟန်လိုက်လေဗျ လောက်ပေါင်ကင်မုံတည့်ရပါပြီလေဗျကြည်စံကဘယ်နားမှာသွားမှန်တယ်ဆိုတာသတိထားလိုက်မိရလားကြည့်ပြီးပါပြီရှင်ကျမကတော့စုံတော်ကြီးရဲ့ပုံလူရုပ်ထုကြီးပြတ်သွားတာကိုပဲနှမျောတာပါပဲကြည်စံကဦးကောင်းကိုတက်တက်ဖောက်ထွက်သွားပြီးနိုင်ရနဲ့ထိတော့ပြားသွားတယ်ရှင်ကျမကော်သောကွာတွေ့လို့ကောက်ထားတာဟုတ်တယ်ပါရှားလောင်ကကျွန်တော်ကိုလမ်းပြလိုက် ไอ้เจ้าเสียงเขมย่าเมียนในไทม์เนี่ยฉาวล้มมือจีซันอเปาะป่ะตลอดญาตั้วได้ดูฤาเปียเลตะนัดตะละกะเนี่ยบีฉาวล้มมือจีซันถั่วลามาเลยบะตูอ่ะแท้มาไม่ได้หอบไปมั้ยสิฮัสซันจกโตกูเนี่ยด้วยอะหมายเจื้อตึนเนี่ยแกวะเสียงเขมย่าถ่านในจะกระเลไทม์มาไทม์อ่ะเขมย่าเนี่ยซวยเนื้อเสียกระเลฤาตลอดเมี้ยๆสิเลย ခမည်းနဲ့ဆွေးနွေးစရာလေးတွေတော်တော်များများရှိတယ်။ရှားလာဟုံးသည်မြက်ပတ်နေသည့်ခရော့ကုတ်ခေါ်အင်ကြီးရှင်ကြီးကိုချွတ်ပစ်လိုက်ပြီးလျှင်ရုတ်ထုတ်ကြီးပေါ်တွင်လွှမ်းခြုံလာသည့်ညာဘက်အင်ကြီးကိုကောက်ဝတ်လိုက်လျာထိုခါ၌ကရှားလာဟုံးသည်ကျွန်တော်မြင်ဘူးတွေ့ဘူးနေကြရှားလာဟုံးဖြစ်သွားခဲ့လေပြီ။ဗိုလ်မှူးကြီးမိုရန်ဆိုတဲ့မုတ်ဆိုးကြီးရဲ့အာရုံကြောလေးဟာအားကောင်းတော့မဲ့
ကျွေးမသားသောဘုံတို့ရုပ်ထုရင်ဖူးပင်ကိုကြည့်ရင်ကြည်၍ပြောလေ။ဘလောက်မျက်စိရှင်သန်လဲဆိုတာကြည့်လေ။ခေါင်းကိုတက်တက်မှန်ဖောက်ထွက်သွားပြီးနယံကိုသွားမှန်တာကိုသာကြည့်ပြတော့ဒီလူကြီးကဟိုလုံးကတော့အင်းကြီးရမှာလက်ဖြောင်ဆုံးလူပဲဗျ။လန်နမှာဆိုရင်လည်းသူ့လောက်လက်ဖြောင်တဲ့လူခက်ရှားရှားရဲ့ခမည်းကြားဘူးရဲ့လား။ဟဲ့မကြားဘူးဗျ။နာမည်သိကြည့်တာပေါ့ဗျ။တော်တော်လေးကြောက်အမမမာဘူးဆိုရင်ဒီရာစုနှစ်မှာအုံနောက်အကောင်းဆုံးလူတစ်ယောက်ဖြစ်တဲ့ပါမောက်ကဂျိမ်းမော်ရီယာတီအကြောင်းကိုတော့သိမှာပေါ့။စောက်စင်မော်ကအထုပ်ပတ်တိအညှောဆောက်ကလေးတစိတ်နှမ်းလိုက်ဗျာ။ဇာလဟုန်ဒီကလထိုင်းနောက်မီကိုမိလိုက်ခါပဇောင်းတွင်ခဲတားသည့်ဆေးပြင်းလက်ကိုမိကိုထောင်းထောင်းထပ်အောင်ဖာရင်စာရွက်များကိုဖြင်းချင်းစွာလန်လောင်းတဲ့ရရှိလိမ့်မည်။ကျုပ်စုထားတဲ့အထုပ်ပတ်တွေရဲ့မှာအမ်နက်စားတဲ့နာမည်ကတော်တော်လေးစုံတယ်ဗျ။မော်ရီယာတီဆိုတဲ့လူရဲ့နာမည်နဲ့တည်းကျုပ်စုထားတဲ့အညွန်ဟာတော်တော်လေးထူးခြားနေပြီ။ဟောဒီမှာအစိတ်ခတ်တက်ခတဲ့မော်ဂင်ဆိုတဲ့လူချောင်းဒါကပြန်တွေးရင်တောင်ဆက်ဆက်ဆရာကောင်းတဲ့မယ်ရီဂျူးအထုပ်ပတ်တွေဟောတာကဂျယ်ရင်ကရော့ပူတာမှာကျုပ်သွားတစ်ချောင်းကျုပ်အောင်ထိုးခဲ့တဲ့မတ်တရူးဟောတာကခုညကျုပ်တို့တွေ့လိုက်ရတဲ့ကျုပ်တို့မိတ်ဆွေကြီး
ရှားလောင်အောင်သည်စားအုပ်ကိုကျွန်ုပ်ထံသို့လှမ်းပေးလိုက်သဖြင့်ကျွန်ုပ်ကဖတ်ကြည့်လိုက်သည်မိုးရန်ပုံမိုးကြီးစီဘတ်စတင်ရန်ဘင်္ဂါလီတရင်တစ်တွင်အမှုထမ်းခဲ့သည်1840ပြည့်နှစ်လန်ဒန်တွင်မွေးပါရှားပြည်ဗြိတိရှမဟာမင်းကြီးဟောင်းဖြစ်သူစာအော်ဂတ်စတမိုးရန်စီဘီသာအီတန်ကျောင်းနှင့်အော့စဖို့တက္ကသိုလ်တို့တွင်ပညာသင်ခဲ့သည်ဂျိုဝါကီစစ်ပွဲအဖဂန်စစ်ပွဲချာရှက်ရှယ်ဘူးနှင့်ကာဘူးမြို့များတွင်အမှုထမ်းခဲ့ဖို့သည်အနောက်ဟိမွန်နာတောင်တန်းတွင်တောပြစ်ထွက်ခြင်းအကြောင်းတောကြီးမြင့်မှန်းမှ၃လကြာစသည့်စာအုပ်များကိုရေးသားခဲ့သည်ယခုကွန်ဂျူလန်းတွင်နေထိုင်လျက်ရှိသည်ပါဝင်ဆောင်ရွက်လျက်ရှိသောကလပ်များမှအင်္ဂလိပ်အိန္ဒိယကလပ်တင်ကာဝီကလပ်နှင့်အာဂါတဲဖဲကလပ်တို့ဖြစ်သည်ဘေးနိုင်မူလန်ဒန်မြို့တွင်ဒုတိယအနေအကြီးဆုံးလူဟုရှာလော့ဟောင်း၏ရှင်းလင်းပြတ်သားသောလက်ရေးဖြင့်မှတ်ချက်ရေးထားသည်ကိုတွေ့ရလေကျွန်ုပ်ကစာအုပ်ကိုပြလိုက်ရင်တော်တော်အံ့ဩဖို့ကောင်းတယ်ဗျဒီလူရဲ့ဘဝတော်တော်လေးစားကုန်တိုက်တဲ့စစ်သားဘဝကလာပြီးဒီလိုဖြစ်ရသလားဟုတ်တယ်ဗျတကွေထီတော့ဒီလူကကောင်းကောင်းမုံမုံပဲလူကတတ်တည်လဲတော်တော်ကောင်းတယ်လူသားစားကြားရေးတကောင်ကိုဖြစ်တော့ကြားကတန်ရာနဲ့ထွက်ပြေးတယ်မြောင်းကြီးအတိုင်းအဲ့ဒီကြားနာရီနောက်ကိုလေးဘက်ထောက်လိုက်သွားတဲ့ဒီအကြောင်းကိုအခုတတ်တည်အိန္ဒိယမှာပြောလို့မဆုံးနိုင်ဘူးအိုက်စိတ်ဝစင်တစ်ပင်ကိုခမားမြင်မိုးတယ်မဟုတ်လားတချို့တစ်ပင်များကတော့အတော်ကြီးတည်ထိအခန်းနဲ့အဆုံဆုံးနဲ့ပေါက်လာကြတယ်။အဲ့ဒီလိုပေါက်လာပြီးဘာကြောင့်လဲမသိဘူး။အဲ့ဒီတစ်ပင်ဟာအခန်းနဲ့တွေ့၆သွားပြီးကြီးရတာကိုစက်တေမရှိပဲဖြစ်သွားတဲ့။လူတွေမှလည်းဒီတိုင်းပဲဗျ။လူတယောက်ဟာကြီးပြင်းလာတဲ့အချိန်မှာသူ့ဘိုးဘေးတွေရဲ့ဗီဇတွေစုပေါင်းပြီးငနေစီပါလာတတ်တယ်လို့ကြောက်ထင်နေတယ်။အဲ့ဒီလိုကြီးပြင်းလာရကဝေးတပွဲကိုရောက်တဲ့ခါကျတော့စိုးရအောင်ကောင်းသုံးအောင်ရင်လည်းကောင်းရာကနေစိုးသွားတတ်တယ်ဆိုတာမျိုးရှိတယ်။အဲ့ဒါကဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုလူမျိုးရဲ့မျိုးရုံးမှာအကောင်းနဲ့စိုးတခုခုကများလာခဲ့ပြီးအချိန်ဩတာလွှမ်းမိုးသွားလို့ပဲ။ဒီနေ့အဖြစ်သူ့ဆွေစဉ်မျိုးဆက်ရာသွေးကိုကိုစားဖြူတဲ့ဗီဇဟာလူတယောက်မှပေါ်လာတတ်တယ်။ဒါတော့အတွေးခေါင်းကတော့ဗျာ။အေးလေဒါတော့ကြောက်ယူစကိုပြောတာပါ။ကြောင်ရမယ်လို့မဆိုလိုပါဘူး။ဘာကြောင့်လဲဖြစ်ဖြစ်ဒုံမိုးကြီးမိုယံကတော့နန်းနှဲကိုရောက်သွားတယ်ဗျ။ကျွတ်တော့ကသာဘာမှတည်မကြရပေမဲ့အိန္ဒိယပြည်မှာတောင်သူ့ကိုထားလို့မဖြစ်တော့တဲ့အချိန်တွေရောက်လာတယ်။ဒါနဲ့သူကစစ်တပ်ကပယ်စင်ယူပြီးလန်ဒန်ကိုပြန်လာခဲ့တယ်။လန်ဒန်ရောက်တော့လည်းနာမည်ဆိုးထွက်လာပြန်တယ်။အဲ့ဒီအချိန်မှာပါမောက္ခမော်ရီယာတီနဲ့တွေ့ပြီးဂိုင်းချုပ်ခန့်လိုက်တာပဲ။မော်ရီယာတီကသူ့ကိုငွေကြေးလုံလေသေးမရှိအောင်ထောက်ပံ့တယ်။ဘဲသားမန်းရာဇဝတ်ကောင်မမလုံနိုင်တဲ့အလုံမျိုးကိုချမသူ့ကိုတစ်ခါတစ်ခါထုတ်သုံးတယ်။1889ခုနှစ်တုန်းကလော်ဒန်ကမစ္စစ်စတီးဝတ်အသက်ခံရတာကိုခမည်းမှတ်မိအောင်မလားမသိဘူး။အဲ့ဒီမှာနောက်ကကြိုးကန်နေတဲ့ဟာမိုရန်ပဲဗျ။တိုးတော့လဲခံလုံနဲ့ထောက်ထားရှာလို့မရဘူး။မိုရန်ဆိုတဲ့ငနေကြီးဘလောက်လဲတယ်ဆိုရင်မော်ရီယာတီဂိုင်းတစ်ခုလုံးပြိုသွားတဲ့နောက်မှတောင်းတုတ်တုတ်ဒီလူကြီးကိုဆွဲချက်တင်လို့မရဘူးခမည်းကန်းကိုကြုံလာတော့ကကြုံလေတနံ့ရံကြောင်းလို့ပတင်းပေါက်တွေကိုပိတ်ခိုင်းတာခမည်းမှတ်မိသေးလားခမည်းကတော့ကြုံကိုအစောရင်ကြီးရံကောင်းလို့ထင်ကောင်းထင်ခဲ့မှာပဲဒါပေမဲ့ကြုံအချိန်တွေကိုကြုံကောင်းကောင်းသိတာပေါ့ဝဆင်အဲ့ဒီတော့ကဒီလေတနက်ပေါ်နေပြီဆိုတာရဲ့အဲ့ဒီလေတနဟာလက်ထောက်ဆောင်လူတယောက်ရဲ့လက်ထဲမှာရောက်နေပြီဆိုတာရဲ့ကြုတ်သိတာပေါ့ကျွတ်တော့ဆွေဇလန်ကိုထွက်သွားတဲ့ခါကျတော့သူလဲမော်ရီယာတီနဲ့အတူကျွတ်တော့နောက်ကပါလာတယ်ဗျဗိုင်ကင်မက်တောင်ကျောက်မှာကျုတ်တယောက်ထန်ရောက်နေတော့ကျုတ်ကိုဒုက္ခပေးခဲ့တာသူပေါ့ကျုတ်ပြင်သစ်ပြည်မှာခိုးနေရတော့ကတရင်စားနေတဲ့မှာဒီကောင်ကြီးရဲ့တရင်ကိုပဲကျုတ်လိုက်ဆန်နေခဲ့တယ်ဗျဒီကောင်ကြီးကလန်ဒန်မှာလွတ်နေသေးသမျှကာလပတ်လုံးကျုပ်ဖို့လည်းရင်တမမဖြစ်နေရတယ်။ကျုပ်မှာနေရောညာရောသူ့အရေးကြီးထိုးနေတယ်။
ဒီတိုင်းသာနေရင်တနင်းဟောက်တနင်းမှာသူကြက်ကောင်းရသွားတော့မယ်ဒီတော့ကျုပ်ပါလို့ရမလဲတွေ့တွေ့ချင်းတနင်းနဲ့ပြလို့မရဘူးပြင်းရင်လူတန်းမှုနဲ့အချုပ်ထိုက်ရမှာပေါ့အဲ့ဒီချိန်ကျမှတရားသူကြီးကိုတွားတောင်းမှဆင်းလင်းတယ်လို့ဘယ်နဲ့လောက်ရမလဲသူတို့အမြင်မှာတန်ရရာဖြစ်စရာကောင်းတယ်လို့ထင်ုံနဲ့ကျုပ်ကပြတ်တတ်ပိုင်ဝင်ရှိရလို့ဘယ်နဲ့လောက်ပြီးလက်ခံနိုင်မှာမလဲ ဒီတော့ကျုပ်ပါမတို့လိုမရဘူးပေါ့ဒါပေမဲ့ဒီငနန်းကြီးကိုကျုပ်တနေ့မှလက်ဆုပ်လက်ကင်ဖမ်းနိုင်မှာပဲလို့သိထားတော့ဒါပေမဲ့ဒီငနန်းကြီးကိုကျုပ်တနေ့မှလက်ဆုပ်လက်ကင်ဖမ်းနိုင်မှာပဲလို့သိထားတော့ရှာသွေးမှုတ်ကင်တရင်တွေကိုပဲကျုပ်စောင့်ဖက်နေတာပေါ့အဲ့ဒီတော့မှဘုံနဲ့အတဲရအောင်တတ်မှုပေါ်လာတယ်ကျုပ်လိုချင်တဲ့အခွင့်အရေးကိုရပြီလေဗျဘုံမူးကြီးမော်ဒန်ကကျုပ်အတွက်
ကလကပြန်တော့တေသူနောက်ကလိုက်လာတယ်။ပြီးတော့တေသူကိုသတင်းမောက်ကနေပြီးတနက်နက်လှမ်းဖြစ်တယ်။ဒါဘာမှတန်တရားဖြစ်ဆံမလို့ဘူး။ကြီးစံတွေလောက်တာနဲ့ပဲဒီလူဟာလက်ဘင်းကိုကြိုးကွဲဆုတ်ခံရဖို့ကောင်းနေပြီ။ဒီသတင်းကြားတော့ကျုပ်လန်ဒန်ကိုချက်ချင်းပြန်လာတာပဲ။သူတို့လူတွေကလည်းကျုပ်ပြန်ရောက်ပြီဆိုတာချက်ချင်းသိတယ်။သူတို့လူတွေသိတော့ဘုံမူကြီးမိုးရန်ကလည်းကျုပ်ကိုမဲတော့တာပေါ့ဗျာကျုပ်လန်ဒန်ကိုချက်ချင်းပြန်လာတာဟာသူ့ကိစ္စကြောင့်လာတယ်ဆိုတာသူဘယ်မသိပဲနေပါမနဲ့ဒီတော့ဒီငနေကြီးအကြီးကျယ်လန့်သွားတယ်ကျုပ်ကိုချက်ချင်းအပြောက်ရှင်းပြလိုက်ခြင်းနဲ့အပြောက်ရှင်းဖို့အတွက်သူ့လက်နက်ကိုတုံးမှသိကြတယ်ဒီတော့ကျုပ်ကကျုပ်ခန်းမှာပြစ်မှတ်အတူတစ်ခုထားပေးတယ်ပြီးတော့ဘလိုက်ကိုလည်းလုံလုံမဲမဲအကူကြီးတောင်းတာတယ်အော်တက်လေကားရင်မှာလေခွဲပြီးရက်ဆောင်နေတဲ့လူတွေကိုခမားတေးသေးချာချာမြင်လိုက်တယ်နော်ဒါနဲ့ဒီငယ်ကြီးဘာလုပ်မလဲဆိုတာတေးသေးချာချာသိရအောင်မြင်ခွင့်အကောင်းဆုံးနေရာကိုလိုက်ရှာတော့ဒီအိမ်ကြီးကိုတွေ့ပြီးဒီအိမ်မော်ကနေတက်ကြည့်တာပဲအဲတခုတော့ရှိရဲ့ကျောက်ကိုပြဖို့သူ့ဒီနေရာကိုရွေးလိုက်မယ်လို့တော့နည်းနည်းကလေးမှကျောက်မမြော်လင့်ခဲ့ဘူးဗျကဲအစစ်နောက်ထပ်ရှင်းဖို့လိုသေးသလားလိုသေးတယ်ဗျဘုန်းနဲ့တန်းရောက်ကိုတတ်တတ်ယူရချက်ဟန်ဘာလဲဆိုတာကိုခမားပြောမသွားသေးဘူးခက်လိုက်ပါပြီတော့ဗျာဒါတော့တွတ်တုံလဲအသေးချာမပြောနိုင်ဘူးပေါ့မှန်းဆကြည့်အောင်မဲတတ်နိုင်တော့မှာပေါ့မှန်းဆချက်ဆိုတာလဲအလွန်ယုတ်တိပေရာချာချာစဉ်းစားနိုင်တဲ့လူတောင်မှားတဲ့ခါတော့အားကျတာပဲပေါ့အခုအထောက်ထားတွေရကိုကြိုက်တယ်လို့ကောက်ချက်ဆွဲထုတ်ယူကြပေါ့ခမည်းကောက်ချက်ကတော့ကျုံနဲ့တူလိုက်မယ်ထင်ပါလေဒါဖြစ်ခမည်းကိုတိုင်ကတော့ကောက်ချက်ထုတ်ပြီးပေါ့ဒါကတော့အချက်လက်တွေကိုကြည့်လိုက်ရင်ရှင်းပါလေအထောက်ထားကိုပြန်ကြည့်လိုက်ရင်ဒိုမိုးကြီးမော်ရန်နဲ့ရိုနဲ့အတဲရတို့စက်တူဖဲကစားကြတယ်တော်တော်ကလေးနိုင်လိုက်ကြတယ်မော်ရန်ကညစ်မယ်လိမ်မယ်မော်ရန်တို့ကဒါမျိုးလုံမှာသိကြတယ်အချင်းဖြစ်တဲ့နေ့ကျတော့အတဲရကဒါကိုသိသွားပြီးမိုးရန်ကိုနှစ်ယောက်ချင်းပြောတယ်နောက်ထပ်ဖမ်းမကစားတော့ဘူးလို့ခရီးမပေးရင်ကလက်ကအလိုလျောက်နှုတ်ထွက်မပေးရင်ဖမ်းလိုက်တဲ့ကိစ္စကိုဖန့်ချမယ်လို့ကြုံရတယ်ကုတ်ထက်အတက်လဲကြည့်လူတိလဲများတဲ့မိုးရန်လိုလူတစ်ယောက်ကိုအတဲရလိုခြားတစ်ယောက်ကထုတ်ဖော်ပြောုံနဲ့တော့ချက်ချင်းတိကြိုက်မှာမဟုတ်သေးဘူးပေါ့အတဲရလိုခြားတစ်တယောက်ကထုတ်ဖော်ပြောုံနဲ့တော့ချက်ချင်းထိခိုက်မှာမဟုတ်သေးဘူးပေါ့တိုးတော့လဲမိုးရန်ဟာကလက်ကနှုတ်ထွက်သွားပုံရတယ်ဒီတော့မိုးရန်ဆိုတဲ့လူဖို့ကလက်တွေကနှုတ်ထက်သွားရတာနဲ့သူ့ဖို့အကြီးကျယ်ထိခိုက်သွားပြီဖဲလိန်ရိုက်စားနေတဲ့လူတယောက်ဖို့အကျက်တွေ့သွားတာပေါ့ဗျဒီတော့အဲ့ဒီညာကအတဲရကသူ့နဲ့ဆက်တူမတရားနိုင်လာတဲ့ငွေတွေကိုမလိုချင်ဘူးအနေကြီးကိုဘလောက်ပြန်ပေးရမလဲဆိုတာကိုတွက်ချက်နေတယ်။အဲ့ဒီလိုတွက်ချက်နေတော့မှအတဲရအသက်ခံရတာပဲဗျ။ဒီတော့အတဲရဟာအမေတို့အမတို့ပြန်လာလို့ဝင်လာရင်ဒီပိုက်ဆံတွေဒီနံပါတ်တွေအောက်ချရေးပြီးဒီပိုက်ဆံတွေဒီနံပါတ်တွေအောက်ချရေးပြီးဘာလောက်နေတယ်လဲပါလဲလို့မေးကြမယ်။ဒီလိုမေးမှဆိုလို့ခန်းတကားကိုပိတ်ပြီးတွက်ချက်နေတာဗျ။ကဲအောင်မှရပြီမဟုတ်လား။
အမှန်တရားကိုကွက်ခဏနေအောင်ဖမ်းဆုပ်ပြလိုက်တယ်ဆိုတာဘာမှတန်လျာမရှိတော့ပါဘူးဗျာ။ကြောက်တက်ထားတဲ့အတိုင်းဟုတ်မဟုတ်ကတော့ရုံးတော်ကြရင်သိရမှာပါဗျာ။ဘာပဲဖြစ်ဖြစ်ခုလောလောဆယ်မှာတော့ဗိုလ်မှူးကြီးမိုးရံဟာကြောက်တက်ကိုဘာမှအနိုင်မပေးနိုင်တာတေချာနေပြီဗျ။ဘွန်ဟားလန်ရဲ့နာမည်ကျော်ဒေသနဲ့ဟန်လည်းစကော့တလန်ရဲ့စုံနောက်ဖွဲ့ရဲ့ပြားလိုက်ထဲမှာပြားစရာပစ္စည်းတစ်ခုဖြစ်သွားပြီပေါ့။ဆန်နောက်ရှာလာဟောင်းဟန်လည်းဆုတ်ထွေးတဲ့လန်ဒန်ရွှေမြို့တော်ကြီးကစိတ်ဝင်စားစရာကောင်းတဲ့ပြဿနာကလေးတွေကိုအနောက်ရှက်မှရှိလွတ်လွတ်လပ်လပ်စုံစမ်းထောင်လန်းနိုင်မြန်ပြီပေါ့